就没有家家谈恋爱了，连家家谈恋爱了。等哪一老多夜班的呀？这个蚂蚁啊，把药给吃。古蚂蚁干啥的呀？我咋在爱用来古那边呀？嗯，我啊在用来古那边，收古来那那古那边。哎，这个蚂蚁干啥个？清明呀，罗有表铺。表欧美路，小个表根美路，苗蛮他不稀的了。没苗蛮毛片，没表白毛片。好的，俺这属于第二个呢，啊，第二美路，哥哥怎么他了？没他吧的片。俺都怎么没比？第二个没皮给弄了，哥哥跟啥幺个？也没有那么听母，对吗？皮啊，再不老实了。还是过年皮，还是过年时候，那个月跟上幺个了，没压的不顺眼，啊，可能在西西老尼亚欧美路妈妈不，妈妈嘛，屋里第幺个没压的呀，对吗？皮啊，啊，哎了，过去嘛高年的话咯，这个买第幺个皮的时候，反正恁老实了。都那皮都没皮啊，那那块，还是过外差吧，都那差着。俺在那俺那地方，这个嘛，一街上有个皮拉姆拉路，俺皮雷梅路，半岔路呀。没呀吧？没呀，挨着江马尼的了。江马皮。江马尼着，俺的江马的青牛几匹着，俺着，我这可能是西西古代菩萨的皮，俺老提尼亚雷梅路，尼奈雷梅路，没多差了。多差吧？我估着过多点满意了。他妈妈乌皮啊？乌皮。哎，那这个蚂蚁呢？啊，不如哥哥，你没家皮喽，哥哥从前没得钱嘛，这个蚂蚁谁才不如你？不如嘛，罗不牛皮啊！我为了哪个得看啥嘛，被叫的皮啊！对呀嘛，罗没叫过皮啊！为了哪看啥嘛叫的？对嘛皮啊！所以啊，罗对人生也得保护叫的。对嘛皮啊！因为啊，罗。人家许多人讲你来表达啵，五斤十斤、哪斤十斤、几斤十斤嘛，六个内盘，哎，六五斤十斤、哪斤十斤、几斤十斤，看来看来表达没加了。加完了皮啊？哎，加了够冻熟呀。冻熟包皮啊？加了加呢，哎，我过加嘛也搞那么冻熟。对嘛皮啊？估计了这个没冻熟不拿了，对呀，那你是在北京？嗯，冻熟包的皮啊。这个万一乎，确定吗？不怕得到地的原理比较，刚刚三个的数量，刚被数量一年吃三个，刚被数量压大的东厂那个的，乎这个万一过嘛，而且刚的压大的是的了，是了吧？比较，没事的呀嘞，明年年里的我，应该的，明年那里的我。一路高来打，几路高来打，几路高来打是咯？几高弄啊咯？几种啊咯？几路高来打属于咯？谁他妈几路的那个？对嘛皮啊？哎，几路我瞄的，那我的也不晓得了。你晓得吧？晓得，瞄过多了。哎，路个家的单里的啊嘞，地单里啊片。大家来打，都约的，咱都是家里啊，便求咱来打。哎，路大家求的哈的，大家求的啊，咱呢都亲的不，啊表的。哎，路表咱呢家人嘛，今年我没有开的不。对嘛皮。啊，哥哥，我没有的，也打的起的了。起的吧，皮啊。是哦。过年对呢嘛嘞，对子呀，提子呀，啊对提的，高呢都开也打的。看哪个？对嘛皮啊！哎，都看亚大的，不晓得了。是了吧，皮啊？是了。这个蚂蚁应当是了。是吧，皮啊？好的。但新鲜表现了，应当呢，干么工看哪的？谁抢哪把的出来，抢哪里的出来，不晓得了。是了吧，皮啊？哎，就是因，不怕也这边出来罢了，不怕也那大大出来罢了。
တကမာကြီးတိတတ်တဲ့ယူရနဲ့ရင်နှိမ့်ချင်တိကောင်းရတ္တခံစားခဲ့တဲ့ကောင်းမိဆိုတဲ့အနှစ်သာရဆိုတာရှိသေးလားမရှိတော့ပါဘူးခင်ဗျာအဲ့တော့ဘဝဟာအဓိပ္ပာယ်မရှိဘဝတစ်ခုခန္ဓာဖြစ်တယ်ဆိုတာအဓိပ္ပာယ်မရှိတင်ပါခင်ဗျာအနှစ်သာရမရှိခိုင်မှန်မှုမရှိဟုတ်ပြီနော်တင်ပါခင်ဗျာခိုင်မှန်မှုရှိအဲ့တော့တကမာကြီးကိုလေးခိုင်မှန်မှုရှိအဲ့တကမာကြီးလိုပဲအရင်တော့ကောင်းနေတုန်းကကျမ်းမာကြီးကောင်းနေတဲ့လူတွေလည်းအခုရှိတယ်တင်ပါဗျာခုနောက်ကလာတဲ့သားတွေသမီးတွေရတယ်သူတို့ကကျမ်းမာကြီးကောင်းတယ်တင်ပါဗျာသူတို့ကျမ်းမာကြီးကောင်းနေတော့သူတို့မေးကြည့်ရင်လည်းသူတို့လည်းအရင်တော့တကမာကြီးကျမ်းမာတုန်းကလိုပဲအာယောဂရတဲ့အထဲမှာငါမပါတော့တလို့လို့ပင်ပန်းနှိစက်တဲ့အထဲမှာလည်းငါမပါတော့တလို့လို့တွက်နေပါပြီတင်ပါဗျာအဲ့တော့ဘာလို့လဲအခုကောင်းတာစားဖို့အခုတော့ကောင်းတဲ့အရာသာတွေခံစားဖို့ကောင်းတဲ့အမြင်တွေကောင်းတဲ့အကြာတွေဓာရီကြားဖို့ဓာရီကြားဖို့တဲ့ပတ်စံတွေများများရဖို့တော့ပညာတွေများများသင်ဖို့အလုပ်တွေများများလုပ်ဖို့အဲ့ဒီလိုတော့သူတို့တကမာကြီးလည်းအရင်ဆုံးကမယုံကံနေဘူးလားယုံကံနေပါတယ်ဗျာအဲ့ဒါတွေကအခုတကမာကြီးအတွက်ဘာအဓိပ္ပာယ်ရှိသေးလဲလို့မေးရင်တကမာကြီးပြရစီချင်လားမရှိတော့ပါဘူးဗျာဟုတ်ပြီနော်မရှိတော့အဲ့တော့မနစ်သက်တဲ့အာယုန်လေးနဲ့လည်းတွေ့ခဲ့တယ်။မကြားခြင်းနဲ့အတန်းနဲ့မကြည့်ခြင်းနဲ့အမြင်နဲ့မနမ်းခြင်းနဲ့အနမ်းနဲ့မစားခြင်းနဲ့အစားတွေမတွေ့ခြင်းနဲ့အတွေ့တွေ။ပတ်ဝန်းကျင်လည်းမတွေ့ဆုံးမကြုံခြင်းနဲ့လူတွေမကြုံခြင်းနဲ့အရာတွေမနေခြင်းနဲ့အရာတွေအရာတွေနဲ့ကြုံတွေ့ခဲ့တော့လေသိုးတယ်ဆိုတဲ့ဟာတွေရောအခုဒကမကြီးစိတ်မှာပါသေးလား။မပါတော့ပါဘူး။အဲ့တော့ဘဝတစ်ခုဟာဝမ်းနဲ့ဝမ်းသာဒုက္ခဒုက္ခရှိတယ်တင်ပါဗျာအဲဝမ်းနဲ့ဇရာတွေကလည်းအနှစ်သာရအနေနဲ့မခိုင်မြဲဘူးဝမ်းမြောက်ဇရာကြည်နူးဇရာတက်မဲ့ဇရာတွေကလည်းအနှစ်သာရအကြိတ်ခဲလို့မရှိနော်ဒီသဘောတူတယ်တင်ပါဗျာတောင်းတော်မကြီးသုံးသက်ကြည့်တယ်မိမိအမိဝမ်းကကြွလာပြီးယနေ့ချိန်ဒီဘဝဟာဘာအဓိပ္ပာယ်ရှိလဲကြည့်တော့ဘာအဓိပ္ပာယ်မရှိဘာအဓိပ္ပာယ်မှမရှိပါဘူးမရှိဘူးဒါပေမဲ့အဲ့လိုအဓိပ္ပာယ်မရှိတဲ့ဘူးဆိုတော့ဒါပေမဲ့ကြံတဲ့လူတွေကတော့အဓိပ္ပာယ်ရှိနေသေးတယ်တော့စွဲနေဦးမှာပဲဟုတ်လားတင်ပါဗျာစွဲနေဦးမှာပဲရှော့မှာမဟုတ်ဘူးဒါပေမဲ့ဒကမာကြီးအဖိုးတွေအဖွားတွေအဲ့ဒီစသည်ဖြင့်ကိုယ်အပေါင်းသိနေနေနီးစရာတွေရတော့အခုကြီးတဲ့ပုဂ္ဂိုလ်တွေယောဂတစ်မျိုးမျိုးနဲ့သိသွားတာရောဒကမာကြီးမသိဘူးလားသိပါတယ်ခင်ဗျာသူတို့တွေလည်းကျမ်းမာကြီးကောင်းတော့ငါမြဲတဲ့ငါရှိတဲ့ငါကြိုးစားမှငါလုံးမှငါရှာမှဆိုတဲ့အဲ့ဒီစိတ်တွေရောမရှိခဲ့ဘူးလားရှိခဲ့ပါတယ်ဒါရင်သူတို့တွေရောသူတို့ထင်တယ်လို့ဟုတ်ခဲ့လားမဟုတ်ပါဘူးခင်ဗျာအကုန်လုံးကသူထင်တယ်လို့ကိုထင်တယ်လို့မဟုတ်ဘူးအဲ့လိုကိုထင်တယ်လို့မဟုတ်ဘဲနဲ့အနှစ်သာရလည်းမရှိမခိုင်မာတဲ့ဒီဘဝရရှိမှုကိုအရိယာသူတို့ကောင်းတော့မနှိမ့်မြို့တင်ပါခင်ဗျာဟုတ်တယ်နော်မနှိမ့်မြို့အဲ့အတွက်ကြောင့်မြတ်စွာဘုရားအစရှိတဲ့အရိယာသူတော်ကောင်းတွေနော်ပရိနိဗ္ဗာန်ပြုသွားတာဝမ်းမြောက်ဝမ်းသာနဲ့ပရိနိဗ္ဗာန်ပြုသွားကြတယ်မှာဘုရားဘာဖြစ်လို့လဲဆိုဒီခန္ဓာအင်ကြီးဟာအနစ်မဲ့တဲ့ခန္ဓာအင်ကြီးကိုယ်မပိုင်တဲ့ခန္ဓာအင်ကြီးဘုံစားဒီစားပြီးတော့ဘုံရုပ်တွေထည့်ရတဲ့ဘုံဆိုင်ကြီးကိုယ်မပိုင်ဘူးဒီခန္ဓာရတော့တနေ့တနေ့တကမာကြီးစားခဲ့လို့ကြိတ်စားဝါတဲ့အပြုလေးပြုရန်တာလေးတော့ခဲ့ရတာလေးအဲအေးလို့နွေးအောင်လုပ်ခဲ့ရတာလေးပူလို့အေးအောင်လုပ်ခဲ့ရတာလေးညောင်းလို့ပြုပြင်းခဲ့ရတာလေးအိတ်ချလို့သိခဲ့ရတာလေးနော်ပူလို့ရီချိုးပေးရတာလေးပြီးလို့စီချိုးခဲ့ရတာလေးအဲ့ဒါတွေကတော့အလုပ်လုပ်ခဲ့ရတယ်တင်ပါဗျာအဲ့ဒါတွေအလုပ်လုပ်ခဲ့သမျှတော့ဒီယုတ်ကြီးကောင်းအောင်ပြုပြင်သမျှတော့ဒီယုတ်ကြီးကအခုတော့ကိုယ်ကောင်းချိုးပေးလေးဆိုးချိုးပေးလားဆိုးချိုးပေးပါလားဗျာအဲ့လိုဆိုရင်ဒီခန္ဓာအင်ကြီးကတကမာကြီးအနေနဲ့သုံးသက်ကြည့်ရအောင်တကမာကြီးအရင်တော့ထမိန်တွေအင်ကြီးတွေလဲခဲ့တင်ပါဗျာကြီးတွေပေးချွေးတွေနဲ့ဖုန်တွေနဲ့ဖြစ်နေတော့အဲ့ဒီအဝတ်အစားကိုတကမာကြီးလဲကျင်လားဆက်ဝတ်ကျင်လားလဲကျင်ပါလေခင်ဗျာတကမာကြီးမှလဲစရာနောက်ထပ်အဝတ်အစားအသစ်တွေရှိတော့ပေးနေတဲ့ဒီအဝတ်အစားတွေကိုချို့ရမှာတမျောလားဟိုမတမျောဘူးလားတမျောပါဘူးခင်ဗျာ
lay jin la ma lay jin la lay jin ma le phya a lo pe ni de awo sa ri ko chot pi ya da da ga ma yi ma so yin mi wan myaw wan da ne chot de te ma phya ba ba le so a ku shi da naw ta shyo pi da phop pi da thame ain yi ni shi do pe ni de da yi ko swon a da le wan ma le u a ti phya ya da ga a ti wet pho le a shi do chot a de paw ma ma so yin u a ma ni u a de jaw ชั่วเสียชีดาชั่วปีเล้เสียชีดาเยชั่วปีเล้ไล่เต็มมาเพียดีกุษาฤณิปีนี่เลยสรุปไม่กล้าหูเต็มมาไม่กล้าน่ะอยู่ตะกะมาอีแซ่บ่หูจริงไม่กล้าพั้นดีเต็มมาเพียอะกุแลดีคานาไอ้นี้โหตะกะมาอีไอ้หลูยอกะอะเมียวๆนี่เสร็จเนาะตะจะๆอบัวสาออกกะอยู่อบัวตอกออกกะปอกตอกจะปูเลอีลิถုံเลจิ้นเลตอกจะอนันต์นี่ถั่วเล ยีชูไปเลยอ่ะเนี่ยก้าวน่ะไม่ก้าวหรอกไม่ก้าวมาครับเพียกูอโลไล่ล่ะไล่ป่าวเพียกูอโลเลยไม่ไล่กูอโลไม่ไล่เพิ่นเนี่ยตู้อโลไล่พี่တော့ยีชูไปอ่ะซาไปอ่ะอยู่ไปอ่ะปอกไปอ่ะเต็บไปอ่ะปิ้วอ่ะเปลี่ยนไปอ่ะเนี่ยตู้อโลราโกไล่อ่ะกูอโลตู้ไม่ไล่กูเต็มมาเพียไอ้ตัวอนัตตะตะโบสว่าเทียนช้ามะนี่ล่ะเทียนช้าบาเลยปิ้วๆเนี่ยตะโบตายงาแหละปิ้วๆนายกูเทียนดูป่าเยล่ะไม่ป่าบาอะเรากูอโลไล
့ဩခန္ဓာကြီးလည်းမကောင်းသောခန္ဓာမကောင်းသောခန္ဓာကြီးပါအဲ့ခုနကတော့ပေနေတဲ့အညစ်အကြေးတွေပေနေတဲ့အဝတ်စားကြီးချုပ်ပြီးတော့မတမျောတော့ဒီခန္ဓာကိုယ်ကြီးကိုလည်းတဲ့ဒကာမကြီးညစ်ပေနေတဲ့အဝတ်စားလို့ဒါမြင်သွားရင်ဒီခန္ဓာကြီးကိုစွန့်ပြရတာမကြောက်ကြအဝိဇ္ဇာသည်ရှိရင်လေတဲ့ဓာကြီးချုပ်ပြီးတော့အသည့်အဝိဇ္ဇာလေးလက်လက်ဆက်ဆက်ကလေးကလည်းဘိုးချင်ဘူးလားဘိုးချင်ပါလေအဲလိုပဲရသောရိယထေရီဘိက္ခုနီပါနဲ့မိဖုရားပေါင်း1000ကပုပ္ပဝံကျောင်းကနေပြီးတော့ဇီတဝံကျောင်းရှိရာလက်ဥချီလာကြတယ်ဇီတဝံကျောင်းရောက်တော့မြတ်စွာဘုရားကိုလျှောက်တယ်ဘုရားတပည့်တော်မတို့ဒီနေ့ပရိနိဗ္ဗာန်ပြုရပါတော့မယ်ဘုရားသိရတော့မှာတင်ပါဘုရားအဲ့တော့သူတို့တုံလုံး6ချားမှုရှိလားမရှိပါဘူးဘုရားဘာဖြစ်လို့လဲဆိုတော့သူတို့ကညစ်ပေနေတဲ့အဝစာကြီးလိုပဲစွန့်ချင်တယ်ဒီခန္ဓာကြီးကိုမတမျောဘူးမကန့်ညီဘူးမတွဲတာဘူးဒီညစ်ပေနေတဲ့ဒုက္ခခန္ဓာကြီးအနစ်မရှိတဲ့ခန္ဓာကြီးနော်အလိုမလိုက်အကြိုက်မပါတဲ့ခန္ဓာကြီးကောင်းကျိုးမပေးဆိုးကျိုးပေးတဲ့ခန္ဓာကြီးကောင်းအောင်လုပ်လဲဆိုးကျိုးနဲ့ပြန်ပြီးအဲ့ခံတဲ့ခန္ဓာကြီးအဲ့လိုတည်တော့ဒီခန္ဓာတို့ကြီးကိုယ်လိုမလိုက်ကိုယ်ကြိုက်မပါမကောင်းချိုးမပေးသိစက်မှုပေးနေဒီခန္ဓာကိုယ်ကြီးကိုစွန့်အောင်မသူတို့ဝင်မလေးတင်ပါဗျာနော်တင်ပါဗျာသူတို့ကလဲเสียအသင်္ကရတ္တနိဗ္ဗာန်တတ်ကြီးရရှိနေတာကိုနော်စင်ရချမ်းသာလွတ်နေတဲ့အသင်္ကရတ္တနိဗ္ဗာန်ကြီးဟာဆွဆွဖြူနေတဲ့တက္ကမကြီးအင်းကြီးထမင်းအစ်စ်လိုပဲညစ်ပေနေတဲ့ဒီခန္ဓာဘဝကြီးကိုစွန့်ပြီးတော့အစ်စ်နဲ့တူတဲ့ဖို့တတ်ကြီးနိဗ္ဗာန်တတ်ကြီးလဲဖို့ရှိနေလို့သူတို့အတွက်ကဒီခန္ဓာကြီးစွန့်ရတာဝင်မလေးဘူးဒကမကြီးလဲအဲ့ဒီလိုပဲတဲ့ဘဝရဲ့အနှစ်သာရမရှိဘူးမခိုင်းပါဘူးဘလောက်ပဲကောင်းအောင်ပြုပြုဒုက္ခရဖို့ဒုက္ခပြအောင်အစာထုတ်လဲခဏပဲဒုက္ခပဲပြန်ပေးတာလေတင်ပါနောက်ဆုံးအခုဒုက္ခကြီးဓာတ်လိုက်ပေးမနေဘူးလားပေးနေပါလေပေးနေတာကြီးတော့ဒီခန္ဓာကိုယ်ကြီးကိုအပြစ်လို့မြင်ရမြင်တင်ပါကိုယ်ပိုင်မဟုတ်ပုံဆိုင်ရုပ်ကြီးဖို့လို့ငါးပိုင်းမဟုတ်ဘူးဆိုတာညာနေမြင်ရမယ်တင်ပါဗျာကောင်းကျိုးမရှိဆိုးကျိုးရှိတဲ့ဒုက္ခခန္ဓာကြီးလို့မြင်ရမယ်တင်ပါဗျာပျက်စီးဖျက်စီးတဲ့မမြဲတဲ့သဘောကြောင့်နော်အနိစ္စဆိုတဲ့မမြဲတဲ့ရုပ်ကြီးလို့သိနေလို့အပြစ်တင်မမြဲတာကောင်းလားမကောင်းလားမကောင်းပါဘူးဗျာစင်းရတာလဲမကောင်းပါဘူးကိုယ်လိုသူမလိုက်တာလဲမကောင်းပါဘူးမကောင်းမှန်းသိတဲ့ဒီခန္ဓာကိုယ်ကြီးကိုနော်ပြန်တွယ်ကတ်နေတာကအဲ့လူပိုက်ပဲတင်ပါဗျာမိကိုင်လို့ပူပါတယ်ဆိုတာကြီးကိုဆင်းရဲနေတာကြီးကိုအဲ့ဒါကြီးကိုတိုးကိုင်နေတယ်ဆိုတာလူပိုက်ဘူးလို့ပေါ့တင်ပါဗျာအခုတော့ဓကမကြီးအနေနဲ့ဒီခန္ဓာကိုစွန့်ပြရမှာဝန်မလေးပဲနဲ့အသည့်ဖြစ်တဲ့နိဗ္ဗာန်ဓာတ်နဲ့တူတဲ့သူတော်ကောင်းတို့ရဲ့ငြိမ်းချမ်းမှုဓာတ်ကိုရမယ်ဆိုဓကမကြီးအတွက်ဝန်မလေးတော့တင်ပါဗျာအဲ့တော့ငြိမ်းချမ်းမှုဓာတ်ကတကမာကြီးရှိမှရှိပြီလားရှိသေးပါဦးဗျာရှိသေးဘူးအဲ့ဒါကိုဦးဇင်းကပြီးပါတင်ပါဗျာဟုတ်လား
အဝိစားတဲ့နဲ့တူတဲ့ညီညာနဲ့တက်ကိုပြီးမှာတင်ပါဗျာအဲ့တော့အဝိစားသိရပြီဟေးဆိုရင်ဒီအဝိစားဟောင်းကြီးနဲ့တူတဲ့ခန္ဓာကြီးစွန့်အောင်မှာစိုးရင်မစိုးရင်တော့ပါဘူးဗျာအရိယသူတော်ကောင်းတို့ဟာတဲ့ဗုဒ္ဓတာလောကရမေစိတ်တန်ယတနာကံပတိအာသောကံဝိရဇံခေမံဣဒံမလမုဒ္ဓံလောကရံနဲ့ကြုံတွေ့ရတော်တဲ့စိတ်တန်ယတနာကံပတိမတုံလို့ဘူးတင်ပါဗျာအာသောကံစိုးရင်ခြင်းလည်းမရှိဘူးဝိရဇံကြောင်းကြခြင်းလည်းမရှိဘူးခေမံပင်မဆင်းရဲခြင်းဆိုတဲ့ဘေးလည်းမရှိဘူးခုနရဇောတရားဝိကုဏီမနဲ့ဝိကုဏီမတသောတော့အဲ့ဒီလိုမင်္ဂလာရှိတင်ပါဗျာဘာဖြစ်လို့မင်္ဂလာရှိကြလဲမြတ်စွာဘုရားရဲ့အဆုံးအမတရားတော်ကိုယုံကြည်လေးစားစွာလိုက်နာကြင်ကြံအားထုတ်ထားတဲ့အတွက်ကြောင့်သူတို့မှာနိဗ္ဗာန်တတ်ဆိုတဲ့အာဟုထိုက်တဲ့ချမ်းသာတဲ့မဖောက်ပြန်တဲ့အငြိမ်းစားကြီးရှိတယ်တင်ပါဗျာဒါပြင်တက္ကမကြီးတို့မှာရှိလားဆိုရှိပါဘူးဗျာအဲ့ဒီလိုပဲတဲ့ဦးဇင်းတို့ထေရဝါဒဗုဒ္ဓဘာသာနိုင်ငံမှာမြန်မာလူမျိုးသုံးဖို့ဗုဒ္ဓဘာသာဝင်နေအပြင်အငြိမ့်တက်ဆိုတဲ့ရဖို့တရားအထုတ်မဲ့အလုပ်ကြတော့မလုပ်ချင်ရဘူးတင်ပါဗျာရှစ်လာမှရှိတဲ့ငွေတွေစုပြီးတော့ဘန်ကောက်သွားမယ်စင်ကာပူသွားမယ်အာကုရှာကြတယ်ကိုဘိက္ခုနီမတွေကတော့အာကုမရှာကြဘူးတင်ပါဗျာဒီခန္ဓာကြီးစွန့်ဖို့ပဲနော်သူတို့ဝမ်းမြောက်ကြတယ်စွန့်ဖို့လည်းမတုံမလုံးစွန့်မဲ့နေအောင်သွားကြအာဟုမရှိဖရာသာသနာကြိုးပြီးပြီးတော့အာယုံကာမဂုံရှိမှသာလင်တို့ပြည့်စုံမယ်လူရဝင်မယ်နော်ဆိုပြီးတော့ဂုံရှိမယ်တင့်တယ်မယ်ဆိုပြီးတော့ကာမဂုံအာယုံတွေကိုပမာပြီးပြီးတော့ကဘာဘာပတ်ရှာကြတာတင်ပါဖေကဘာပတ်ရှာတော့သူတို့ရှာတာတွေကသူတို့ရဲ့နောက်ဆုံးချိန်မှာသူတို့အတွက်အထောက်ပံ့ပေးသေးလားမပေးတော့ပါဘူးဖေမပေးတော့ဦးစင်းအော်စီရောက်တော့လေဒီလိုပဲဒီနေ့ရောက်တယ်နောက်နေ့ကိစ္စဆေးုံသွားနောက်ဆုံးကုလို့မရတော့တဲ့လူနာတွေပုံတဲ့နေရာကိုသွားတော့အဲ့တကကြီးအနည်း20လောက်ရှိဒေါ်လာလာရှာတာမြန်မာနိုင်ငံမှာရှာတဲ့စီးပွားကြီးကနေတယ်ဆိုပြီးတော့အော်စီသွားတာသွားရှာတဲ့ခန္ဓာကိုယ်ကြီးကနောက်ဆုံးအော်စီမှာပဲတတ်တာသူရှာတဲ့ဒေါ်လာတွေကအော်စီမှာပဲပြန်ထားခဲ့ရတယ်မှန်ပါဗျာနော်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒေါ်လာတွေငွေတွေစိန်တွေရွှေတွေမှတန်ဖိုးရှိတယ်ဆိုပြီးတော့ဒီဟာကိုပဲတန်ဖိုးထားကြတယ်လေးသိရှင်တဲ့ကဘာတွေပါရမီဖြည့်ပြီးရင်းနေမှရတဲ့သစ္စာလေးပါတရားကြတော့တန်ဖိုးမထားကြဘူးတင်ပါဗျာအဲကြတော့ဝေဒနာနဲ့ခန္ဓာနဲ့တွေ့လာတော့ကြောက်လန့်ပြီးတော့ဖယားအာကိုပါကြီးဆိုတော့ဖယားအာမကုလို့ဆရာဝန်သွားအာကိုကြတယ်ဟုတ်ပြီလားဟုတ်တယ်တရားအာကိုပါကြီးဆိုတော့ဘာမှလဲတရားအာကိုထားတာတရားမကျင့်တာဘူးအာဟုအမေရောအဲ့တော့ကြောက်လန့်မနေဘူးလားကြောက်လန့်နေအာတရားအာမကုလို့တန်ဃာကိုအာမကုဘူးဆိုတာတန်ဃာတော့ရှင်သူမြတ်တရားဟောတယ်ပြောတယ်ပြတယ်သွားမကြည့်ဘူးတန်ဃာအာကုထိုက်ဖို့ဆိုပြီးတရားခေါ်ပြတယ်ကိုကတန်ဃာကိုအာမကုထိုက်လို့သွားမကြည့်ဘူးတရားအာမကုထိုက်ဖို့ချင်လို့သွားမကြည့်ဘူးဖယားဆုံးမကိုဖယားအာကုထိုက်မယ်မထင်လို့ဆရာဝန်သွားအာကုကြတာဘူးတင်ပါဗျာဟုတ်ခုနကဒါပြင်တတင်းကဧည့်သည်အဖြစ်နဲ့အာဂန္ဓုကဆိုတာခဏပေါ့ပြောင်းမဲ့ယောဂါကတော့အသက်ညံဆောင်ဆိုသလိုတော့လောပါပဲတင်ပါဖေဈေကုရမြတ်စွာဘုရားလည်းဒီလိုပဲဈေကုခန္ဓာအဲဦးဇင်းတို့နောက်ဆုံးကုလို့မရတဲ့ယောဂါကြတော့ကုလို့မရမှန်သိသိကြီးနေပဲရလေအုံးမလားဆိုပြီးတော့ကီမိုတွေတွင်းကီမိုတွင်းတော့ကီမိုတွင်းတဲ့နေစတဲ့ဒံခံရခေါင်းစပင်းနေကြပူကြိုက်ခဲနော်စိတ်တွေကြောင်ချောင်ချာဖြစ်ယောဂါတော့မပြောက်ဘူးယောဂါတွေကပူများလာတင်ပါဗျာစေအာကကီမိုအာတို့အာကူတာဘူးဗျာအာကူလည်းသေးတာပဲနော်အာကူလို့မရနိုင်ဘူးပူပြီးတော့နေစတဲ့ဒံခံရပါတယ်ဆိုတာကိုအဲ့ဒါကိုပူပြီးနေစတဲ့ဒံခံမယ်ကီမိုအသွင်းခံသေးတယ်ရလေဥမနာပေါ့မှန်ပါဗျနောက်ဆုံးတော့ကီမိုတန်ခံရတာသူ့အတွက်ကောင်းကျိုးမရဘူးဆိုးကျိုးပူရပါတယ်မှန်ပါဗျအင်းမြတ်စွာဘုရားအစရှိတဲ့အရိယာသူတော်ကောင်းတွေရှင်သာရိပုတ္တရာသွေးအံပြီးပြိနိဗ္ဗာန်ပြုတယ်ဘာကီမိုမှလည်းမသိဘူးဘယ်ဆရာဝန်နောက်မှလည်းမလိုက်ဘူးဘယ်သမားတော်လည်းခေါ်ပြီးတော့လည်းမကူဘူးဟွန်း
ที่ยุคยิ่งทุกข์ทุกอันนี้เราหดเลยอะไรประมาณสิกามาปฏิบูรณ์สิกาอันยิ่งได้มาเป็นนิพพานยุคที่อายุเราพิจารณาดูอีกจะพบว่าอันนี้เรามีนิยามมาบ่แต่สิ่งใดที่ปุริยาสิกาเราอันยิ่งได้มาเป็นนิพพานไอ้เราอุจิโนบูดาวาตาลีอาที่อันยิ่งได้จีปีดีมีสวาพยาเดียร์เราจีโอ้ลีธาจิงเนาะปวามยาจิงชาวกุจิงเนาะต้องได้ชิมเป็นลูกผู้ปีดีกับบาดาบยานียีธาเลยมาพับผู้เนาะพยาอสมารีกุมาลีลาผู้ล็อกกายีอาเวลีลาเย่ล็อกกายองกามกงเมตูหุยบีได้ไข่บีโอเนาะชาจ่ายเราสูงเนาะอคุณลูกที่มีแต่แม่เลี้ยงเจ้าอเมริอเมริเนี่ยเนาะอดีตว่าอากูแม่นะกูเอออ่ะทีนี้อะไรก็มาอีกลูกดูสิงห์กูด่านายุสิมันอาจีเนี่ยสุดเลยบอกว่าเสียรู้อีกหัวเรียนน้าบุญแล้วน้าบุญอะไรเพื่อกูด่านายุสิมันอาบาจีเนี่ยฉันได้บอกเรียยี่ตัวอันเนี่ยกูน้าบุญสิมันอาအခုလေအရိယသူတော်ကောင်းနေတာကိုနာပြီးစိတ်မနာတဲ့အလေခြင်းမြတ်စွာဘုရားဆုံးမတဲ့တရားတော်ကြီးကရှိတယ်မှာဖေ။အဲ့တော့အဲ့ဒီတရားတော်ကိုအလေးမထားတန်ဖိုးရှိမှမသိပဲတော့နော်ကိုလဲနာတော့စိတ်လဲနာပြီးနည်းနည်းကြေပါအောင်နည်းနည်းလှုပ်ပါအောင်နည်းနည်းကြွပါအောင်နည်းနည်းလေးနော်ရေလေးတစ်စက်လောက်ချပါပါအောင်နော်ချောက်လေးနည်းနည်းကိုပါအောင်ဆန်ပါအောင်တောင်းခံမနေရဘူးလားခံနေရပါတယ်ဖေ။အဲ့ဒါယုတ်ကြီးကပြုပြင်လို့ကိုနောက်မပါတာကြီးကိုသေကန်ဤတိကိုနောက်ပါလိဦးမလားလို့မိုက်တင်းနှဲ့ပြီးဆွဲတော့ဟုတ်ပြီနော်ပါပါဖေ။အဲ့တော့ဦးစင်းကအခုတက္ကမကြီးတို့လောကစိတ်အနီလောကလူတလိဘာသာတရားနဲ့ကာမဂုဏ်တရားလွဲမှားပြီးတော့လိုက်ခဲ့ပုံနဲ့နောက်ဆုံးကိုနောက်ကကာမဂုဏ်ဝိထုကမပါဘဲနဲ့ခန္ဓာတတ်တဲ့ထဲပဲကိုနောက်ပါလာပုံတင်ပါဗျာဖះအဆုံးမှရှိပါလေနဲ့ကြောပြီးပြီးတော့ကာမဂုဏ်ရှိတန်းတင်တာမှားခဲ့ပုံလေးတသက်လုံးကြွေးပြီးပြုစုဆောက်ရှောက်သည်မြကောင်းအောင်ပြုခဲ့သည်မြကိုယ်နောက်ဆုံးကောင်းကျိုးမပေးဘဲနဲ့သေတဲ့ထီအောင်တတ်ပုံမျိုးဒကမကြီးရှင်းရှင်းလင်းလင်းသိမသွားဘူးလားသိသွားပါသိသွားအဲ့လိုဆိုရင်ဒကမကြီးအဝတ်စားလဲတော့ခွေးနံ့နေနဲ့ဖုံနေနဲ့လို့အပြစ်ကိုမြင်တယ်လေတင်ပါဗျာအပြစ်ကိုမြင်တော့အပြစ်ငြိနေတဲ့အဲ့ဒီဓမ္မအင်းကြီးကိုကိုနဲ့မကတ်ချင်မင်းနဲ့အစ်စ်လဲချင်တယ်လို့ပဲတဲ့ဓမ္မကြီးရဲ့ခန္ဓာရဲ့အပြစ်ကိုသိမယ်ဆိုရင်ဒီအပြစ်ကဖြစ်နေတဲ့ခန္ဓာဒီပြည့်ပြည့်စုံတဲ့အကြောင်းတရားကိုဓမ္မကြီးစွန့်ညင်ပါပဲတင်ပါဗျာအဲ့ဒါကိုဦးစင်းကဒီခန္ဓာမှာရုပ်တရားကြီးကမြတ်စွာဘုရားရှင်တော်မှဝန်းတော်လာတယ်ရှင်သာရိပုတ္တရာသွေးအံရယ်ဟောပြီလားအဲ့ဒီလိုမြတ်စွာဘုရားရှင်တော်မှာအကတဝကတော်မှာဒီယုတ်တရားကြီးကိုမတားဆီးပါဘူးတင်ပါဘုရားအဲ့ဆိုကိုယ်ကမှမဟုတ်တာဟုတ်ပြီလားကိုယ်ခန္ဓာကိုမဟုတ်ဘူးတဲ့သူ့တဘာဝကဖြစ်တည်ပြက်ဖောက်ပြန်တတ်တဲ့တဘာဝတရားကြီးပဲတဲ့အဲ့ဒီတဘာဝတရားကိုတဘာဝအတိုင်းဆောင်းနေတာကိုမဆောင်းဝဘူးငါလူဆောင်းဝမယ်ဆိုတာငါလိုဆောင်းတိုင်းမရမှန်းသီးတော့သူတို့ကကိုယ်လိုမလိုက်တဲ့ဒီယုတ်တရားကြီးကိုမပေါင်းသင်မဆက်ဆံတော့ဘဲနဲ့စွန့်ပြလိုက်တယ်တင်ပါဗျာတကမကြီးလည်းဒီခန္ဓာကိုကိုယ်လိုမလိုက်ကိုယ်ကြိုက်မပါဘလောက်ပဲအကြိုက်ပါအောင်လုပ်လို့နောက်ဆုံး तू ကသူ့လှုပ်ချင်အောင်လှုပ်ဖြတ်ချင်အောင်ပြတ်တတ်ချင်အောင်တတ်ပါတင်ပါဗျာအဲ့လိုဆိုသူ့လှုပ် तू လှုပ်နေတဲ့ဒီယုတ်တရားကြီးကိုသူ့လှုပ် तू မလှုပ်နဲ့ငါလှုပ်ပဲငါလိုပဲလိုက်ရမယ်လို့တောင်းတနေကောင်းကျိုးနဲ့ဆိုးကျိုးပဲယူရှိဆိုးကျိုးပဲရှိဆိုးကျိုးပဲရှိမယ်ကောင်းကျိုးမရှိကောင်းကျိုးမရှိတဲ့ဒီတောင်းတမှုကြောင်းကြမှုတွေကိုတက္ကမကြီးဆွံ့လိုက်ပါတင်ပါဗျာဆွံ့လဲတင်ပါဗျာဒီခွက်ကပူနေတယ်ဆိုပါတော့ပူတော့ဦးစင်းကဒုက္ခပြီးမှန်းသိတော့ရှားလိုက်မဆွံ့ပြေဘူးလားဆွံ့ပြေလိုက်ဆွံ့တော့လွတ်မသွားဘူးလားလွတ်သွားပါအေးဆွံ့ရင်လွတ်တယ်သဘောတည်ပြီနော်ติบาลพี่อ่ะอารามหมดเว้ยเนี่ยอติญญีเบ็ดท้ายหลุดป่ะมะไม่หลุดป่ะหูพี่อ่ะโอเคอะแล้วทีโลซ้นอ่ะมันไม่ติได้ปู่กูเนี่ยโกอหลูไล่ผู้ตีหยองตัดนี่แหละอัตถะทวกขันนี้ที่ไม่ผิดไหนเนาะเนี่ย
အဆုံးဆုံးသတ်မဲ့ယုတ်ကြီးကိုအသက်သေးခဲ့တဲ့အောင်ဖက်ထားတော့မယ်ဟုတ်ပြီလားတင်ပါဗျာအဲ့ဒါကြောင့်စင်းရတာရှင်းရှင်းလေးတော့တင်ပါဗျာဝေးရကြိုက်တယ်ကိုကကြိုက်နေဒါမလွတ်ဘူးဒါငါရွှေချောင်းကြီးပဲဆိုပြီးတော့ငါပိုင်ပစ္စည်းပဲဆိုအတင်းဖက်တာမူရလဲကြိုက်တယ်ကြိုက်ရင်းနဲ့ပဲမွေကြိုက်ရင်းနဲ့ပဲသေသွားတော့မွေကြိုက်ရကြီးသေမသွားဘူးလားသေသွားပါဟေးအခုလဲဒီလိုပဲတဲ့မွေစိတ်တဲ့အစာပေါင်းများစွာပြင်းနေသေအောင်တတ်တဲ့ဒီခန္ဓာရဲ့ဓာတ်လေးပါဖောက်ပြန်မှုပါသေတဲ့ထီအောင်တတ်မယ်သေပြီးနဲ့ဒီတိုင်းထိုင်ရင်ပုံအောင်ပွားအောင်ပါတင်ပါဗျာအဲ့ဒီထီအောင်သူသဘောသူဆောင်ဝင်နေသူ့လို့သူလုံးနေတာကိုအဲ့ဒီနောက်ကိုဒကမာကြီးစိတ်ကဖက်တွယ်ပြီးလိုက်မလားစွန့်မလားစွန့်ရပါမယ်ဗျာအေးဒါကိုဒကမာကြီးပြန်ဝင်နေနေပြီဒါရင်ဘယ်လိုစွန့်ရမှာလဲတဲ့ဟောသိပြီနော်ဒါရင်ဘာကကင်ကျင်တာလဲတွဲကျင်တာလဲဘယ်လိုစွန့်ရမှာလဲဒီတတ်မဲ့ယုတ်ကြီးကိုဘာဖြစ်လို့ဘယ်အရာကဘယ်အကြောင်းတရားကတွဲကတ်တာလဲတရားခံသိရတွဲကတ်တော့မှအဲ့ဒီတွဲကတ်တဲ့တရားခံကိုစွန့်လို့မှပယ်တတ်မှသာလင်းလွတ်မှာစွန့်တော့စွန့်မှာပဲဒီခွက်ကတော့ဒီလိုစွန့်လို့တော့ရတာပေါ့ဒီယုတ်ကြီးစွန့်မှာဆိုမစွန့်တတ်ဘူးဒါရင်ဘာကိုစွန့်ရမှာလဲဆိုတော့လေမသိဘူးဘာကြောင့်တွဲကတ်တယ်ဆိုတာမသိဘူးယုတ်ကြီးတော့စွန့်တော့စွန့်နေတာပေါ့ဒါပေမဲ့တွေ့ထားတာဘာတွေ့ထားမှမသိတွေ့ထားမှမသိတာဦးစင်းတော့ဒါတွေ့ထားပါတယ်လို့ပြလိုက်ဒကမကြီးစွန့်မတတ်သွားဘူးလားစွန့်တတ်သွားမှာပါဗျာအဲ့လို့ဆိုရင်ခလေးမွေးတော့မယ်ဆိုတော့မမွေးနိုင်တော့ဆေးရုံတက်ပြီးပိုက်ခွဲတယ်ပိုက်ခွဲတော့သူ့မေးစေးပြလိုက်မေးစေးပြလဲပြီးသွားပြီလဲကြောက်ပိုက်ခွဲတာတထွာလောက်ခွဲတာအဲ့ဒကမအော်လာမအော်ပါဘူးဗျာဒါပြလို့လေမေ့နေလို့မေ့နေဆိုတာရုပ်မှလားစိတ်မှလားစိတ်မှပါဗျာအဲ့တော့စိတ်ကဒီဘိုက်ခွဲတဲ့ဒဏ်ရဒဏ်ရက်ကိုနှလုံးမသွင်းဘူးမဆက်ဆံဘူးဆက်ဆံပေါင်းသွင်းနှလုံးသွင်းမဲ့အလုပ်ကိုမဆက်ဆံမပေါင်းသွင်းနှလုံးမသွင်းမိအောင်မေ့ထားလိုက်တော့စင်ရည်သေးလားမစင်ရတော့ပါဘူးဗျာဒကမကြီးသေချာစဉ်းစားမယ်ရုပ်ကြီးဓာတ်နဲ့ခွဲတာရုပ်မှစင်ရချမ်းသာရှိလားမရှိပါဘူးဗျာအော်ဘီနော်စေချမ်းသာပါမှာလေစိတ်မှာပါဗျာသဘောပေါ်လာပြီဒကမာကြီးအိပ်ပျော်နေတယ်ချင်ကြိုက်တယ်အိမ်မောကြနေတော့စင်းရလားမစင်းရပါဒါရုပ်မှာတော့ချင်ကြိုက်တဲ့ဖောက်ပြန်တဲ့သဘောတော့မရှိဘူးလားရှိပါတယ်ဗျာဒါပြင်းနဲ့စိတ်ကမဆက်ဆံပြီးတော့ဝမ်းနေဝမ်းသာမဖြစ်ဘူးတင်ပါဗျာအခုလဲမေးစင်းတွင်းထားတော့မေ့ပြီးရုပ်ကိုနှလုံးမတွင်းတော့ယုတ်ဤကောင်းရတာဆွေရတာကိုမခံစားမခံစားတော့ကောင်းတယ်ဆိုတယ်ဝမ်းနေဝမ်းသာရှိလားရှိပါဘူးခင်ဗျအဲ့တော့ဝမ်းနေဝမ်းသာကောင်းတယ်ဆိုတယ်ဆိုတာစိတ်မှာဟုတ်ပြီနော်အဲ့တော့ဒီစိတ်မှာကောင်းပြီဦးစင်းကဒီခွက်ကိုဒီဘောတင်ထားတာကဦးစင်းကဒီကိုချခြင်းနဲ့ဆိုပြီးချတော့ကိုလိုတဲ့နောက်ပါမလာဘူးလားပါလာပါတယ်ပါလာတယ်အဲ့တော့ဒကမာကြီးကလည်းအဲ့ဒီယောဂဖြစ်နေတဲ့ဖောက်ပြန်နေစတဲ့နေရာမှာစိတ်ကရောက်မသွားဘူးလားရောက်သွားပါလေအဲ့အဲ့ဒီကိုမရောက်နဲ့ဒီမှာနေဆိုလွတ်တဲ့နေရာထားလို့ရတယ်ကိုလိုတဲ့နေရာကိုစိတ်ကိုသိမ်းစီလို့ရတယ်ရအောင်လုပ်ရမှာပေါ့မဟုတ်လေရအောင်လုပ်ရမယ်ဆိုတာအခုရပြီလားလို့အောက်ကဝိညာဉ်တက်နေတယ်တင်ပါဗျာဓမ္မကြီးနာသီးဘာမှလီလီတွန်းကန်နေတယ်ไอ้ต้นกันเนี่ยเนี่ยมาอ่องเนี่ยซู้เดไก่เดปูเดสู้ล่ะใช่ล่ะไม่ใช่หรอกพะยิ้มไม่ได้หรอกยิ้มไอ้เนี่ยเล่มาสึกกูนี้สู้ดิโลกောက်ท้าลูกอ่ะอย่าบาเลยพะเอาก็ปิ้นทันเนี่ยวินัยตัดแต่เฉยมาดกมัยดิโลกောက်ทิ้งลูกอย่าบาก็ทิ้งลูกเหลือๆเนี่ยกูป่ากูนอกป่าบาป่าเอาลงอ่ะมาโหลิป่าเอาลงได้สู้ล่ะก็ဟုတ်တက်တောင်တက်တာရှိနေပြီလို့အပြင်းနဲ့နှိမ့်ဆက်လာပြီဆိုတော့သူ့ဘက်ကတပိတ္တာကိုယ့်ဘက်ကတကြသားဖြစ်နေတော့မပါဘူးဖေ။အဲမပါဘူး။ဒါပြင်စိတ်ကရောတဲ့ကိုလိုချင်တဲ့အတိုင်းဆောင်လို့ရတယ်။ဆောင်လို့မရဘူးဖေ။မရဘူး။ရရင်ကသူ့ဘက်သူတတ်တတ်ထားတယ်ခုနကလူမေးစေးပေးတယ်လို့မေ့ထားလိုက်မှာပေါ့။တမဖေ။
ရလားရဘူးမရဘူးအဲ့တော့စိတ်ကလည်းတဲ့ကိုလိုသလိုမဟုတ်ပြန်ဘူးဒါမြင်ကိုလိုသလိုမဟုတ်တော့ဘသူကလုံနေတာလေတဲ့ဘာကလုံနေတာလေတဲ့ဒီကပြင်းထန်တဲ့ဝိညာဉ်တွေတက်လာတဲ့အခါမှာစိတ်ကိုဒကမာကြီးကယောဂမရှိတဲ့နှိမ့်ဆက်မှုမရှိတဲ့နာသီရောလေးမှကတ်တာဒုက္ခဝေဒနာကတကြတာဒီကအချိန်30လောက်ဖြစ်နေတော့ဥစည်းတဲ့နေရာရောက်မသွားဘူးလားရောက်သွားပါတယ်ခင်ဗျာဒကမာကြီးကရောက်ချင်တာလားရောက်စီတဲ့အကြောင်းကြောင့်ရောက်တာလားရောက်စီတဲ့အကြောင်းကြောင့်ရောက်တာပါခင်ဗျာဒကမာကြီးကဟာမရောက်စီခြင်းဘူးလို့စိတ်ကိုတည်းလွန်လွန်နဲ့သိမ်းစီလို့မရမရပါဘူးကိုကလွတ်တဲ့နေရာသိမ်းမယ်ဒါပေမဲ့ဒုက္ခတွေကိုဝေနာဖောက်ပြန်နေတဲ့ပြန်ရောက်မသွားဘူးလားရောက်သွားပါတယ်အဲ့လိုဆိုဒုက္ခတွေကိုရောက်အောင်ပို့လိုက်တာကတရားခံပါလေဒါဥစည်းနော်တရားခံပါလေအဲ့တော့မှတဏ္ဍာတဲ့ဒီခန္ဓာကြီးကိုစောက်တဲ့အိမ်ပိုင်ရှင်အဲ့ဒါကမတိကြဘူးလူတွေမတိကြတာတဏ္ဍာလေတင်ပါဗျာကမ္မအိတာကိုပိုင်းပစ္စည်းကိုလိုတာထားရမှာပေါ့စိတ်ကြတော့ရလားမရပါဘူးမရဘဲနဲ့ဒုက္ခနဲ့ဒုက္ခရှိတဲ့နေရာမှာဘာဖြစ်လို့ဒုက္ခတွေကိုပို့ရတာလဲဒုက္ခရှိတဲ့နေရာပို့ပါလားဆိုတော့ဒုက္ခရှိတဲ့နေရာမပို့ဘဲဒုက္ခရှိတဲ့နေရာကိုပဲပို့တယ်အဲ့ဒါကတဏှာတဲ့ဒီခန္ဓာဆောက်တဲ့တဏှာတဏှာဟာတခန္ဓာပြီးတခန္ဓာတည်ဆောက်ပြီးမှနေမှာတဲ့ခန္ဓာမရှိရင် तू ဟာတဏှာနေတည်ရရှိသေးလားမရှိတော့ပါဘူးအဲ့တော့တဏှာကတခန္ဓာပြီးတခန္ဓာတည်ဖို့အတွက်အဲ့ခန္ဓာတည်းကိုပဲ तू ပြစ်ချမှာပဲခန္ဓာနဲ့ပဲ तू ပေါင်းမှာပဲကောင်းရတာတွေ့တော့လဲဝမ်းသာလိုက်တာဆိုပြီးနေမှာပဲတဲ့ဆိုးရတာနဲ့ခေါင်းကိုက်တယ်ခေါင်းကိုက်တယ်လဲအော်နေတာ तू အဲ့အော်လဲအော်နေတယ်ပေါင်းလွတ်လဲမလွတ်ဘူးတဲ့အခုလို့နောက်ဆုံးကြတော့တဏှာဟာလှည့်စားခဲ့တဲ့မြတ်အခုတက္ကမကြီးဒီယောဂနဲ့ကြတော့တဏှာလှည့်စားလို့မရဘူးအရင်တော့ညောင်းနေဆိုဆံပေးလိုက်လို့ဒီဒုက္ခကြီးမှမသိဘူးကိုယ်လိုမလိုက်မှမသိဘူးတဏှာကပါလေဒုက္ခဝေနာဖြစ်လို့ဒုက္ခဝေနာဖြစ်နေမဆံပြဘူးလားဆံပြပါလေခင်ဗျအဲ့တဲ့ဆိုတော့ဒုက္ခဝေနာဖြစ်တော့ရစ်တောင်လေးခတ်တော့ဒုက္ခဝေနာဖြစ်မလားဘူးလားဖြစ်လာပါလေခဏဖုံးခဲ့တာတဲ့အရင်တော့ကျမ်းမကြီးမကောင်းလို့ဖြားတာရှိရဲ့ဆေးသွားကူတယ်ကောင်းလာတယ်ကျမ်းမကြီးပြန်ကောင်းသွားတယ်အာတဏှာခဏဖုံးလိုက်တယ်ပြီးလဲပြီးတော့အမြင်ဒုက္ခအကြာဒုက္ခအနံဒုက္ခအရသာဒုက္ခအတွေ့ဒုက္ခလေးနဲ့ပြန်နေပြီးတော့မောဟကဖုံးပြီးပြီးတဏှာစိန်ခတ်နေတာအခုကျတော့တဏှာဖုံးလို့မရတော့ဘူးလေပြန်ပါဖေဖုံးလို့မရတဲ့ပြင်မောဟကတဏှာမှမသိအောင်ဖုံးတာလေဒိဋ္ဌိနဲ့အဲ့အောင်မင်းငါလို့တေဥဆောင်လိုက်တယ်ငါကိုကြီးငါနာနေတယ်ငါစိတ်နဲ့ဒိဋ္ဌိကိုကခိုင်းနေတယ်တဏှာကဒုက္ခဝိညာဉ်လုံးလို့မရတော့ဘူးလေဒေါသတွေဖြစ်လာပြီအရင်တော့မကောင်းတဲ့အာရုံနဲ့တွေ့ရင်ဒေါသဖြစ်တော့ဒုက္ခဝိညာဉ်အစားထိုးတယ်ဒေါသကိုဖုံးလိုက်တယ်အဲငါပဲကတ်ထားတဲ့ဒိဋ္ဌိကအဲလိုဒိဋ္ဌိတဏ္ဍာလောဘတို့လှည့်ပြားတာမသိအောင်မောဟကဖုံးထားတာမမြင်အောင်ဖုံးထားတော့ဘယ်သူမှမသိဘာမှမသိဘာမှမသိဖြစ်နေအခုတော့သိပြီတဲ့တဏ္ဍာခာကရကဒီခန္ဓာယုံဆောက်လွတ်တဲ့တဏ္ဍာဆရာတော်ကြီးတွေဟောတယ်လားဟဲ့တဏ္ဍာယောက်ျားလက်သမားဆိုမကြောက်ဘူးလားကြားဘူးပါတယ်ခင်ဗျာဒီခန္ဓာကြီးကိုဆောက်တာဘာဆောက်တာလဲတဏှာဆောက်တာတဏှာကဒီခန္ဓာမကောင်းရင်နောက်ခန္ဓာပြောင်းဆောက်မှာဘာလို့လဲတဏှာတဏှာအဲ့လို့ဆိုရင်ဒကမကြီးတရားခံကပါလဲတဏှာပါဗျာတဏှာသည်ဒုက္ခတဲ့ဆွနစ်တဲ့ဒုက္ခခန္ဓာတွေရောက်အောင်ဖန်တီးတာသည်ငါမဟုတ်ဘူးပါလဲတဏှာဒီတဏှာကိုမြင်ရမယ်တဏှာကိုတော်လှန်မယ်တဏှာကိုခွာမယ်တဏှာကိုတတ်မယ်ဆိုရင်အဲ့ဒကမကြီးယုတ်တာနာဝင်နဲ့စိတ်မနာတော့ဘူးသဘောပေါက်ပြီလားပေါက်ပါအဲ့တော့တရားကျင့်နေဆိုတာအားလို့အလကားလာထိုင်ပြီးတော့စိတ်ကလေးညင်းအောင်လုပ်တာမဟုတ်ပါဘူးတဲ့တနေ့သေးဘဲမှာနော်တဏှာကဒုက္ခတဲ့ဆွဆွဲနေပြီးအော်ဟစ်သေးပြီးတော့သေပြီးနောက်ထပ်ဘဝသစ်ခန္ဓာဒုက္ခတစ်မျိုးနောက်တစ်မျိုးပြန်ပန်ဖန်တီးမှာအဲ့ဒီဖန်တီးမဲ့တဏှာကိုမသေးခင်နဲ့ကျူတင်လဲဥမှုရအောင်ပွဲကြတတ်ကြခွာကြတယ်အဲ့ဒါကိုတရားကျင့်တယ်လို့ခေါ်တင်ပါဗျာ။တော်မလို့မဟုတ်ဆရာတို့ကြီးကကိုသာနာ၍စိတ်မနာပါစေနဲ့။သိင်းဆရာတို့ကြီးကလူသိင်းသိမသေးတရားရဆိုအသေးတတ်ဖို့လိုတယ်ပေါ့။တရားရဖို့လိုတယ်ပေါ့။တင်ပါဗျာ။တရားရတယ်ဆိုတာတဏှာကိုသတ်နိုင်မလို့လေပေါ့။တဏှာသတ်လို့တဏှာသိင်းတဏှာကစိတ်ကိုဒုက္ခတွေဆွဲနေအောင်လား။နဲ့တော့ပါ။အဲအဲ့လိုဆိုတဏှာကိုပဲဦးဇင်းတို့စကားပြောကြ။
တဏှာဆိုတာဘာလဲဒုက္ခအယုံနဲ့ပေါင်းပြီးမလွတ်နိုင်လို့ပေါင်းပြီးဒုက္ခဝေဒနာဖြစ်အောင်စိတ်ကိုလှုပ်ဆော်တာအဲဒါမကောင်းဘူးဟိုလိုလှုပ်လိုက်ပေါ့ဟုတ်လားဒီလိုထိုင်တာညောင်းဟိုဘက်ကိုပြင်လိုက်ပေါ့ဟိုဘက်ကိုပြင်လိုက်ထားလိုက်ဆန်းလိုက်အဲ့ဒီလိုဒီခန္ဓာအင်းကိုပြုပြင်အောင်လှုပ်ဆော်တာပါခေါ်လဲတဏှာလှုပ်ဆော်တာမရှိရင်မဖြစ်ဘူးအဲ့တော့တဏှာဆိုတာတဲ့ဟိုလိုလေးလှုပ်ချင်တယ်ဒီလိုလေးပြင်ရင်တယ်ကိုမပိုင်ကိုလိုမလိုက်ကိုကြိုက်မပါတဲ့ဓာကြီးကိုပဲကိုလိုပါအောင်ပဲရှောက်လှုပ်ခိုင်းလိုက်မယ်တဲ့ဟိုလိုလေးပြင်ပါအောင်ဒီလိုလေးနှဲပါအောင်ဒီလိုလေးရွှေ့ပါအောင်နော်အဲ့ဒီလိုလေးနည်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 းနဲ့ဒုက္ခဝေဒနာလေးနည်းနည်းလေးနည်းနည်းဖုံးလာတာအဲ့ဒုက္ခဝေဒနာကိုတောင်းခံတာပါလေတဏ္ဍာဒုက္ခဝေဒနာတောင်းခံတဲ့တဏ္ဍာရုပ်မှလားစိတ်မှလားစိတ်ပါပါအဲ့လိုဆိုရင်ဒေယခံကိုရှာခြင်းဒကမကြီးရုပ်မှရှာမလားစိတ်မှရှာစိတ်မှရှာဩဘောကဒကမကြီးရောသဘောပေါက်ရဲ့လားစိတ်မှတေယခံဟာရုပ်မှမဟုတ်ဘူးတဲ့စိတ်မှအဲ့တော့တရားခံကစိတ်ကိုလာပြီးအောင်းဆိုစိတ်ကိုလာကလိုက်ပြီတင်ပါဗျာအဲ့တော့စိတ်ကိုလာကမယ်ဆိုရင်ဒကမကြီးကစိတ်ဆိုတာဘာလဲဘယ်မှာလဲဘယ်လိုလဲလို့ဒကမကြီးသိမှဖြစ်မှာစိတ်ကိုသိအောင်မရှုဘူးဆိုရင်တဏှာကိုမြင်မှမလားမြင်ပါဘူးဗျာအဲ့တော့တဏှာကိုမြင်ရင်ဘာကိုရှုမလဲစိတ်ကိုရှုတဏှာကိုမြင်ရင်ဘာလုပ်ရမလဲစိတ်ကိုရှုမယ်ဟုတ်ပြီအဲ့တော့ဦးဇင်းကဒကမကြီးကိုခဏလေးကဲဒကမကြီးတို့ဒီဘက်ကဒကမကြီးရောဟမ်လက်ချတာလက်ချထားပြီးတော့ကဲဘာစိတ်ကြီးမှမတွေးပဲနဲ့မကြံစီပဲနဲ့မစင်စားပဲနဲ့အဲ့ဒီစိတ်ကိုကားရက်ထားတယ်လို့ရက်ထားကြည့်တယ်ရလို့ရလားမရပါဘူးမရအဲ့လိုဆိုရင်ရလို့မရဘူးဆိုတော့ပေါ်မနေဘူးလားစိတ်တည်းပေါ်နေပါတယ်ဒါပေမဲ့စိတ်တည်းပေါ်နေတာစိတ်တည်းဖြစ်လာတာကိုဒကမာကြီးကသိလို့ရလို့မရဘူးလို့ပြောတာကိုကိုကရမယ်လို့လေးတွေးစိတ်ကလေးကပေါ်လာလေကိုကရထားမယ်လို့လေးကြံစီတဲ့စိတ်ကလေးကပေါ်လာလေအဲ့လိုပေါ်ပေါ်မလာဘူးလားပေါ်လာပါလေအဲအဲ့လိုဆိုရင်အဲ့ဒီစိတ်ကခေါင်းကပေါ်တယ်ယင်ဘက်ကပေါ်တယ်လို့ရှိလားရှိပါဘူးခင်ဗျအဲ့လိုဆိုဦးဇင်းတို့စိတ်ကိုတတိထားတဲ့ကံမှာခေါင်းတွေယင်ဘက်တွေကိုနေရာတွေဒီနေရာတွေကိုမပါဘဲနဲ့တွေးစိတ်ကလေးပေါ်လာလိုက်တတိထားလိုက်ပျောက်သွားရောတင်ပါဗျာနောက်တစ်ခါကြံစီတဲ့စိတ်ပေါ်လာတယ်ပြန်သိလိုက်ရင်ပျောက်သွားရောတင်ပါဗျာကဲလက်တွေပြန်လုပ်ကြည့်သမ်းကဲစိတ်ကိုပြန်ရမယ်စိတ်ကအမြဲပေါ်သလားဘလို့လဲဆိုတာဒကမကြီးတို့ဦးစင်းကိုဖြေနိုင်အောင်ကဲစိတ်ကလေးခဏရက်ကြည့်တာကဲဟုတ်ပြီစိတ်ကတစ်မျိုးပေါ်တော့တစ်မျိုးသတိထားတော့သတိထားရတဲ့အခါမှာအဲ့စိတ်ကရှိသေးလားမရှိတော့ပါဘူးခင်ဗျာမရှိတော့တောက်လျှောက်မရှိဘဲနေလားနောက်ထပ်တစ်မျိုးပေါ်လားနောက်ထပ်တစ်မျိုးပေါ်တာပါဩနောက်ထပ်တစ်မျိုးပေါ်နောက်ထပ်တမျိုးပေါ်လာတာဒကမကြီးပေါ်လာလားသူ့ဘာသူပေါ်လာလဲသူကသူပေါ်လာပါဗျာအဲ့တော့စိတ်ကအတ္တသဘောလားအနတ္တသဘောလားအနတ္တသဘောပါဗျာဒါသတိထားတော့ပြည့်သွားတော့မြဲလားမမြဲဘူးလားမြဲဘူးပါမြဲဘူးအဲ့တော့စိတ်ကသူ့ဘာသူပြည့်ပြီးပြီးတော့ဖြစ်ပြီးတော့ပြည့်သွားတယ်ပြည့်သွားပြီးပျောက်သွားတော့ပျောက်သွားတဲ့စိတ်ကဘယ်နာရှိတယ်ဘယ်လိုရှိတယ်ဆိုရှာလို့ရသေးလားမရပါဘူးထုတ်ပြောက်မသွားဘူးလားပျောက်သွားပါတယ်ညစွာဘုရားရှင်အနိစ္စဝဋ္ဌသင်္ခါရဥပါဒဝရဓမီနောဥပိစိတ်တောနိရောဇန္တိတေတံဥပသမောဒုက္ခသင်္ခါရသင်္ခါရတရားတို့သည်ဝတ္တစင်သိဧကံအနိစ္စမမြဲဘူးသင်္ခါရဆိုတာပြုပြင်တဲ့ကြံစည်တဲ့တွေးတော့တာမပြုပြင်ဘူးလားပြုပြင်တတ်တဲ့နံဆိုတဲ့သင်္ခါရတရားလေးဟာတဲ့အနိစ္စမမြဲဘူးတဲ့ပြတ်သွားတယ်
Oh, you know? Demabia. Tapi, beniaga pila lelu sila. Tiga kah beya mana mesti? Mesti bawa. Cukup dua orang beya lelu sila. Mesti bawa. Ayo tu beya lama mesti bene. Cukup dua orang itu bawa di ini. Uba itu mau duka canaabi. Ah, canaara dagu biabi. Biubin dade suraga biubda. Yang ni le, dua dua le, seni le, sekali le, zakah biar le. โอ้โหยเนี่ยโอ้ยตัวจีเนี่ยดีด้วยเนี่ยดีน้องโอ้โหเนี่ยเส้นยีเนี่ยดีลูดงด้าเด็กเบลูเล่เบวาเล่อาพี่มาอาพี่ป้ามาลาโบสูลามาลาบาลานยาลานเนี่ยสิดีอะบิวบินด้าเด็กถึงขนาดยาลีบอมลาอุลาบอลาบาลเนี่ยพี่บอลาเนี่ยจะใจบอยยิ่งบิวบินด้าเด็กทุนันเดียจะใจบอลาเราจะใจบอมันตรีลีทารินสิดีละสิดีว่าไอ้ตัวนาเรศูเรศิกุนาเราไม่ข้านายมุ่งเสียมนาเรลู สุดเสกุตรีท่ายชกตัวยิ่งนารามิสิ่งเสียงอุ่นละเสียงเราบ้าพี่อะเสียงมุ่งไปสิ่งเสียงมันละชั้นนั้นชั้นนั้นอ๋อด้วยบินนั่นบอกเขาบินอ๋อดีสิท่าบอกมาปีท่าสวยละบูท่าดูจ้าฮะนาเร่ใกล้เด็กมันมาข้างในมุ่งเสียงเนี่ยฮัลโหลบ้าดีล่ะตู้ท่าพี่จ้าอะไรสิชกตัวยิ่งเสียงมุ่งชั้นนั้นมุ่งเสียงอุ่นละไม่ใช่หรอกว่าแล้วเสียงชั้นนั้นชกจ้าดีนิโรธาเดชสาสวัสดิ์ด้วยมันละอุ่นละ นี่รู้แล้วจะชกสู้มาแล้วบอกด้วยไอ้ลูกมาบอกดีเซจีเนี่ยนะเสบ้าอันนี้มันน่าเลยด่าทงเลยด่าเจนเลยด่าไอ้เสจีเสจีเนี่ยเสบ้าอันนี้สิแต่หน้าดีเสจีเสมาเว็บบูบีมิชูมันเลยอยู่ละมิชูนี่ว่าได้เพียไอ้ลูกสุกัวมิชูมาข้างแม่เนี่ยมิลองนี่เนี่ยสิโกมิชูจีเนี่ยสิโกอะไรเสจีโกน้าวสิลีเนี่ยตัดดีท่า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 อันนี้ดูสิเดียละมิชูว่าเอาเพียตัดดีเลยตัวเองยันบอกไอ้เราจะกันมาอีกช
ติบ่ตติอ๋อตติชีมาชันดาตติทาระกูย่อมาตวาเบเนอาไสทาระกูวริยะโลขอเอาบิเนาะตติเนวริยะตติเนวริยะทาบ่ก็แลตราสุเรอาชิยงจีมาဒီကျင့်စဉ်ဤစနစ်ကပြီးငါရဲ့စင်ရမှုချုပ်ချောင်းချမ်းသာရာရတဲ့လမ်းကြောင်းအမှန်ပဲလို့ယုံကြည်တဲ့အာကြီးမှအာစိတ်ထုတ်တဲ့ဝရိယဖြစ်မှာတင်ပါဗျအာစိတ်ထုတ်တဲ့ဝရိယဖြစ်မှာတတိရှိမှာတတိရှိတော့မှကိလေသာမချုပ်ဘူးလားချုပ်ပါဗျချုပ်ရင်မချမ်းသာဘူးလားချမ်းသာပါဒကမာကြီးရဲ့ကေတင်ရှင်ကဒကမာကြီးစိတ်ထဲမှာပဲရှိဒကမာကြီးကိုစင်ရရင်းနှစ်မှာလဲဒကမာကြီးစိတ်ထဲမှာပဲရှိအဲ့တော့စင်ရပြီးတော့အော်ဟစ်ပြီးတော့လဲစင်းခံမလားတဏှာကိုမြင်အောင်ရှုမလားတဏှာကိုမြင်အောင်ရှုပါအဲဟုတ်ပြီအဲ့ဒါကို့အတွက်ပဲမြတ်စွာဘုရားလည်းဒါပဲခိုင်းနေမြတ်စွာဘုရားတက်တော်ထင်ရှားရှိတော့လေဒီလိုပဲခိုင်းပါပဲတမန်ပါအဲ့ဒီခေတုံးကလည်းဒီလိုပဲလိုက်နာလို့ကျွတ်တန်းဝင်ကြတယ်အခုလည်းတက္ကမကြီးတရာအားဝရိယအားတတိအားရှိအားလုံးကိုတတ်တာပဲတမန်ပါနော်ဒီအခွန်ကြီးမြန်မြန်ကျွတ်ရင်လူအခွန်နဲ့နတ်အခွန်နဲ့လဲမယ်တမန်ပါအဘိဓကားပိတ်တယ်နော်ဘာနဲ့ပိတ်လဲမက်နဲ့ပိတ်တာတရားဝရိယတတိ၃ချက်ပြည့်စုံနေတဲ့စိတ်ကစင်းမှုရှိမလားမရှိပါဘူးခင်ဗျာအဲ့ဒါဘာစိတ်ခေါ်လဲဆိုမက်စိတ်မက်စိတ်နော်တင်ပါဗျာမြတ်စွာဘုရားမဂ္ဂင်၈ပါးအကျင့်တရားနဲ့ကြည်မီ၅နောက်လိုက်ခဲ့လို့ပြောတယ်ဒီမဂ္ဂင်ဖောင်ကြီးလွတ်ပြည့်မယ်ဆိုရင်တော့ကိုယ့်ဘာကိုယဉ်နစ်ခံရမှာပဲတင်ပါဗျာငင်းချမ်းရောက်ခဲ့တဲ့မဲ့မဂ္ဂင်ဖောင်ကြီးမဂ္ဂင်လေးကြီးရှိပါလေနဲ့အဲ့ဒီပေါ်နဲ့ခုံချပြီးရင်းနှစ်ခန္ဓာတော့ကိုယ်ကိစ္စပဲတင်ပါဗျာဟုတ်ပြီနော်အဲ့တော့ဒကမကြီးသတိဝရိယသရာနဲ့တဏှာတိဥသောယံသူကိုနိုင်အောင်တိုက်မလားတဏှာသတ္တဝဲလေစင်းခံပြီးអော်မလားနိုင်အောင်တိုက်ပါမယ်ခင်ဗျာအေးဟုတ်ပြီခက်သလားခက်ပါဘူးခင်ဗျာနီးမသိဘူးဆိုတာရှိသေးလားမရှိတော့ပဲခင်ဗျာအဲ့တော့ဦးစင်းကသတ္တဝရိယသတိဆိုတဲ့ဒီ၃ချက်ဆိုရယ်ယုံကြည်ချက်ကဒီဟာကြီးရပြီကိုယ်တော့မပါတော့မှတော့နေခဲ့တော့အပြစ်တည်ပြီဘလောက်ပြုစုပြုစုယူရယူရနော်ကိုယ်လုံးမပါဘဲနဲ့သူကသူ့အလုံးနဲ့သူနောက်ဆုံးသတ်မှာကိုကတော့ချမ်းသာခဏခဏလောက်ခဲ့ပြင်သူကတည်ငါမှချမ်းသာအောင်မလုပ်ခဲ့ထင်ပါဗျာမကျူရိုင်းနှိမ့်ဆက်မတဲ့ရင်နှိမ့်ဆက်ဥလိုက်နှိမ့်ဆက်အေးလိုက်နှိမ့်ဆက်ကြာကြာထိုင်ညောင်းလိုက်နှိမ့်ဆက်နော်အေးမွားရင်နှိမ့်ဆက်အမျိုးမနေဆက်ဘူးလားနေဆက်ပါလေဖေ။အဲ့လိုဆိုရင်ကိုယ်နောက်မပါကိုယ်လိုမလိုက်ဘဲနဲ့ဒလဇက်ရက်ဆက်နေဆက်ပြီးတော့ကိုကခဏလေးခဏလေးဖာထိပြက်ဆက်လှုပ်ခဲလို့တာပြုပြင်ခဲလို့တာ
kita kena nyinyang ke bala. Aku lor tenjang di bi, belum apa bini lo mengajar aku. Tenang aja zaman. Ada kuma bayi mana, ada kah bukir kanya saudara di kana ini, no. Tadang kong tu kejar tu sahaja melu, melayan lu do, dia jiu le. Saya ni mau na, ngamai yau ni, C W ni ngamai mai biro. Si jemilin teh wadah saya ni, cuma yau bawa. Yau bawa ke? Kuliah di luar ni. Adik ada na ha, kamu kanga kamu juga dia. Di mana ke? Luchan lah, lubang lujan ni sulu. Dana kamu juga dia. No, tak mai lubang yau ke? Di mana ke? Di laga ngaji kau ni caw sebe, zala kau juga dia. Aida dan kau no, kau no si jemilin kau no, di kana isi sedawa umla. Tuarau bawa ke? Oh, ada kau, madam pioni ni, macam ni nahu. Si meteh bene, negoriya saya kata meteh bene, tablin teh lara. Tablin kau itu kita tu dua mak, kau lama kuude dua bahasa. Tema apa? Hobi no, aida ma, uzin guna beri dia, tadi goriya terjadi, cakap mai anaga dua ame, lah. Tema apa? No, hari landing dua ini, wida ka anar bini lu, tuh di dalam, kiri kudaan caw di ini nasi zaini kanda me. Awi no, wasa di dia. Tadi beriya tadi masih bene awhe deh loh sih. Di dia ni beri awuji tawaya. Beri wasa awi malai. Kau ne wu beri. Kau ne wu kau ne loga. Tama kamanda, tama aziva. Oh, tadi beriya, tamari le. Tadi go segu kili dah go. Tanah go sausu ni dah. Kau ne loh mula. Kau barai. Kau ne lodo, kau ne cuma ya. Ya mawa. Ada tama aziva. Aje no ada kemari di ni udih la. Tiup ya. Aku lo oh ngadi doa bi. Di jauh je kau lo like kau macam mabah wala. Tukar desa dia jadi wala. Tanah di bawah deh panir deh. Panir sih malas wala. Tapi bos ini bi sekarang biar ulah. Biar wala. Ada tema wasa. Tanah aku minaga. Tema dek. Tema lucu ni. Ini ni. Negeri ni tu mula ulah ulah. Lupa. Ada tanah. Aku minat tanah. Tema dek. Tema dengan apa? Terawariya dari tamari malu pene, tenaga lalu cina sih bola ini, layol lawa mesa, layol lo ini, naga le alu malai gula, iya le dilu lilu je malu lu alua taune, naga le alu lay desu, si zika alu surawale, tenar, naga layol dale, tenar, tenar, alu lay dale tenar, alu dongan dale tenar. Sese ma tanah ku ni lu sih, mi tau bi mesin ye ulah. Mesin ye barai pi. Ado tanah magu bene, pagu a. Magu. Magu a me, terawariya tadi. Magu le, terawariya ne tadi ka, malu dan sini tuai ni me tuin. Tanah sese gula bulu jadi. Ya bau pi. Maya ini sini de doha domna da, show. Ado kemai ma ba angge jadi. Tiap dua ba angge jadi. Tiap ma pi, amangge bau pi. Obi no. Uzin lenda bilai. Adik itu tuabi mesinnya mana ni? Nengaya buari dah jauh ni, tapi jauh ni. Tuah mesinnya ni, ini beri, ini beri mesiu. Abi lah. Terima kasih. Ini beri mesiu. Ini lagi beri, kau lagi beri apa ni dulu? Dia kah belu la, dia kah daya la, dia kah minum ya, lalu ya lah. Ya bah. Ya buat, ini kau kau ni faham ni segumi ni ni, ada lagi apa ni, jumsi. Nyaswa biaya dadana ne cumi lusi bi aku lo, no mungkin ajen dia juga naguin cingguin yara ada dalih ni darabi. Terima biaya. Jika mai kang kang dulu aku lo yau lah aku. Terima biaya. No, luku cingguin yalu, wira ka anada bingkai tu, atelang dua mai aku yesi lo yau lah. Terima biaya. Uzinga atelang ini nyolai bi. Tak kemari air langu masih ada atau tak kemari dah? Okey, langu darah kimi makhluk ini siapa? Siapa? Eh, hobi ye. Ada langa tadi ye, hari ye, terdah ye. Kek hari yoji ya, mian tak mian lalu garo, mian kita mian sambil biru. Hobi lah, biru hari tu. Belum biru hari ni, sini. Jilu ni jen lu cing lu sih, ni lu engu. Sega nye de, dilo nye de, nye biro yow na bo. Oda la. Ata chwa jen ba jen ne jen na yin, tanda gu shuwa me sa, tanda gu ma shu yin, tanda ne bao mino ba lo le su tanda, chwa bo ma bo su di na long yin yu nye da.
你比如说对面了，那几手面对面，你路那边转面是人，谁个？那龙应没听见？听见吧？哎，那龙应个，在哪个？文不比你们那个罗这个嘛？哎，没看见着。刚多少年时候，鸡鸭出来没有了？知道不呀？鸡鸭瞧你，赶紧毛病呢，抓路亚的了。没有吧？哎，好比鸡鸭都没看见着。在哪个？那龙应个问，抓紧那件，六千的有你赶紧呢，手臂在哪找呢？ ก็ตรียาวุริยาอาเนี่ยไม่ไปหรอกแต่นานเนี่ยพอไม่หรอกนั่นเราเองยิ่งไปจ้าวุลมุลเนี่ยอะไรบ้าบ้าบีเฉาหมีอะไรกูบาลัวมันเนี่ยมีอะไรตีขามาเลยตีขันไปยาวไม่ไปอ่ะฮอบีลีลันนี่ดีตีขันยามีตีขันเนี่ยสุดาลูกชิ้นอะไรกูลายโยบีอะไรล้วนไม่ใช่ลายโยลูมุกูมันลายโยรอบเนี่ย ส่งอะไรได้จีบอยู่ซะส่งอะไรได้มองมองติ้งเจ็บอยู่ปีกับอยู่ติ้งขันน่ะมันหอบผู้เลยจีบอยู่ซะลายย้อมเองซะมันลายย้อมเราเป็นเนี่ยลีลีได้ไอ้ลุงนี่เด็ดที่อ่ะโอ้ลายย้อมจีนอะไรบ้าเลยอะไรตัดลีลีทาบอยู่ไอ้ลายย้อมจีนเนี่ยฮาลิโก้อาเมบีบีอ่ะลายย้อมเด็ดที่มากูว่ามาบ้าด้วยอ่ะ กูบอกกันมาบอกคนนู้นทำอะไรบ้างแต่ก็มาอีมาพี่สี่เดียพี่สองเนี่ยมือดาราดาลีเดียวเรื่องสุดว่ารู้อเมริกันเอาเงินเดินไปบอกมีอาจารย์ว่าวิธีการยืนยันว่ามันรู้สิ่งแต่ก็มาอีอ่ะตู้มาไปจีนไปจีนเนี่ยไปอะไรจีบอยู่ว่าไปอะไรจีบอยู่ว่าไปอะไรได้บ้างเพียร์ได้เลยไปรู้เดียวว่าเดี๋ยวจะนอนเลยจะต้องนอนไปบอกมันไปจีนนะไปจีนมาไม่จีบอยู่เอาไปเนาะไอ้ไอ้ลูกเฮ้ย ตาลีกูวิ่งแต่ยิงกูรู้จริงรู้ชาติอะไรกูแต่ยิงกูเลยที่อันนี้จีบอยู่ว่าส่งอะไรกันอ่ะกูเลยลายย้อยยองกันผิวบินเนี่ยลูกกูชีก้าจะน่าก้าเจ้าหน้ากูหน้าก้าจะน่าลูกได้อาบีบีดอกเนี่ยลูกอินจิโก้หนีบีย้องกันไม่ลูกกูลูกว่าคนลูกบีดอกอาสว่างกงที่ขันเลยบาร์เนี่ยที่ขันนี่เป็นยังไงบาร์ ไอ้บางส่วนมันยิ่งยังไม่ละยิ่งยังไม่เลยเอออะไรสักกูน่าวิเศษมากเนาะวิรณาเนี่ยกูน่าจะน่ามากูรู้ว่าแม่กูรู้ว่าอยู่เลยแม่กูรู้ว่าจะน่ามากูยิ่งมีเราเนี่ยขนาดยาวมั้ยไม่ยาวหรอกเอ้ยฮอบีอะไรสิอะไรจะก็มาอีนี่กินยาหรอกูจะรู้เลี้ยงเลยเรียบบุญเนี่ยจริงไหมจะมาอยู่เนี่ยฮาริโยจิโกอดีตนั่นจะรับผมจะไปรู้ว่าเป็นเรื่องแบบนี้นะอินเปีย รู้นี่รู้ยังสาวมีดอนนี่ไหมพี่อ่ะตัวช้างเนาะตัวช้างสาวนี่เลยเต็มมาพี่อ่ะยังเลยตัวช้างสาวนี่เลยเต็มมาพี่อ่ะแต่ก็มาอีสาวมีนี่ด้วยโอ้เลี้ยอะไรสาวมีนี่รู้ยังเลยเรียบกูอยู่เลยเต็มมาพี่อ่ะอยู่ไปไอ้ตันนี่เราก็ไล่คู่ไปเลยเต็มมาพี่อ่ะไอ้เราแต่ก็มาอีอ่ะพี่โมมาฮาริสิกูทำไมไอ้หนูช่วยชาติลูกคนลงจุดช่วยชาติเลยเนาะ ตัวบ่ตัวยูจีอะสองปีจะพี่มามาเงินเงินเลยตัวบ่ตัวนี้แต่ก็มาอยู่ฮัลล่ะเนาะคงช่วยชาเลยพี่ชาชาเลยสิเนี่ยมาเที่ยงเที่ยงมันจริงชกมาสาวสาวไปเนี่ยเนาะอะคงช่วยตัวลูกพี่มามาลุลุกพี่ชาชาเลยพี่ชาพี่จะบาลัวมันเลยตัวเดียวสิบบาลัยตีชาเลยพี่เอาตัวอะไรตีเลยจันทร์สิเดียสิบบาลัยเราจะมีบ่อยนั่นก็ตีชาเลย เกี่ยวกับมันเลยด้านอะไรทั้งเลยกระดูกบอกว่าเบี้ยงสองตัวมาตีเลียทานตัวจะตาจังดูได้สิบบาลัยเลยเสมาดูสิเนี่ยตาจังดูได้สิกลีน้องสิเนี่ยเบี้ยงตีทานเลยอ๋อตัวบอกว่าตัวบอกว่าไอ้ลูกดูได้สิจังดูได้สิสุยได้สิจังยาได้สิยามาวัวอะไรตัวได้สิไปรู้เลยเบี้ยอะไรส่วนอังกฤษรู้ได้ไหมมาล่ะยามาลูกเอ้ยไอ้ลูกกูอายุเท่าไหร่ มีมาบาดาตัวเนี่ยโอ้อะไรสิ่งที่มันไม่อาชุกันเลยตัดที่ท่าเรือสุดาอภิโอบาดละอภิโอตัดที่ลีดเดอร์ไปท่าเนาะไออภิโอมาบาดเลยตัดที่สิกลีเนี่ยนี่ยามอภิโอเนี่ยโอ้อะไรเนี่ยมีมาบาดาบาลอะไรสิกูเปลี่ยนชัวตัดที่เปลี่ยนท่านก็เปลี่ยวกูเส้นทางเรือสิกูวันนี้สิจันทร์เรือสิสุ่ยเนี่ยสิไปรู้เลยไปหาเลยบ่ไอ้ลูกโอ้อะไรเนี่ยสุ่ยจังจานเนี่ยพี่ละเนี่ยมีมีเปลี่ยงบ่ได้สิดีกู แต่มีอุปโภคเองแต่มีอุปมาตรีทาริบานอกจากมีอุปโภคเองแล้วนอกจากมีอุปมาตรีทาริบา
ဟုတ်ပြီနော်တင်ပါဗျာတရားဖြုတ်တဲ့ခါကျတော့ဘုံနာကြီးမဖြုတ်ပါဘူးအဲ့ဒါဦးဇင်းရလည်းဟိုကရှုပ်ပဲပြီးလာမှာဒကမကြီးတို့ဆွဲဆောင်သွားမှာဒကမကြီးတို့အဲ့တိုင်းလက်ရှုပ်သွားမယ်အယုစုကံပဋ္ဌာန်ရှုပ်ပါဆိုရင်မိမိကဒီလျှောင်းနေတဲ့ခန္ဓာအင်းကြီးအထဲထဲမှာဖွဲ့စည်းထားတဲ့ခေါင်းကုန်နေနံရိုးတွေလက်ဖြံရိုးတွေအရာတွေကိုဒီလိုမြင်လိုပဲကြည့်နေရတယ်မျက်စိနဲ့တော့မဟုတ်ဘူးညာနဲ့ပေါ့မျက်လုံးကြီးနဲ့ကြည့်မှမဟုတ်ဘူးနော်မျက်လုံးကြီးနဲ့စိုက်ပြီးအောင်ပြုမှမဟုတ်ဘူးနော်ညာနဲ့ပဲအောင်ပြုမှာဟိုကဒကမကြီးအိမ်ကဒကမကြီးအခုအောင်ပြုလို့မရဘူးလားရပါတယ်ခင်ဗျမျက်လုံးနဲ့လားညာနဲ့ညာနဲ့ဟုတ်ပြီသူ့ဖာသူပေါ်လာမှာမဟုတ်ဘူးကိုကအာယုံပြုရမှာဟုတ်ပြီနော်အပြင်မှာပေါ်မှာမဟုတ်ဘူးကိုလျောင်းနေတဲ့ခန္ဓာအင်းနဲ့ရှိတဲ့အတိုင်းပေါ်မှာရှုရမှာခေါင်းခွန်နေရာမှာခေါင်းခွန်ဖွေးဖွေးကြီးကိုတည်တည်ချာချာပဲဟိုကန်ကြီးတို့မြင်လို့ပဲကြည့်နေရတယ်လို့ညာနဲ့အာရုံပြုပါအတင်းဆူဆိုင်မပြုနဲ့မှန်မှန်လေးမှန်ကြည့်တော့အတင်းဆူဆိုင်မကြည့်ပါဘူးဟိုကရှင်းနေတော့ဘယ်ရတဏ္ဍခါလေးထူလဲပါလဲညှိရမလဲညာမသုံးသက်ဘူးလားအတင်းကြီးဆူဆိုင်ဖို့လိုလားလိုပါဘူးအခုလည်းဒီလိုပဲအဲ့ဒီအယိုးစုကမ္မတန်အယိုးကောင်းနေအယိုးนานอยู่ดิไอ้อายุอยู่ชื่อเนี่ยเสียညွှန်ကြိုင်းไอ้เนี่ยကိုเนาะမှန်မှန်လေးညံနေပဲမျက်လုံးနဲ့မပါဘူးကိုယ့်ဘာကိုဒီလျှောင်းနေတဲ့ထဲမှာရှိတဲ့อายุเนี่ยကြီးကိုညံလေးနဲ့အေးအေးဆေးဆေးထင်ရှားအောင်အောင်ပြုလိုက်ပါနိုင်ဝက်တနိုင်တော့အောင်ပြုပါပါအဲ့ဒါဆိုရင်အနိုင်မဲ့ယတနာတို့ကြီးရပြီเนาะကိုသူ့ဘာသူပေါ်လာမှာမဟုတ်ဘူးကိုကအောင်ပြုရမှာအပြင်မှာပေါ်မှာမဟုတ်ဘူးကလျောင်းတဲ့ခန္ဓာထဲမှာရှုရမှာနော်သူ့ဘာသူပေါ်ကိုယ်ကအောင်ပြုရမှာမျက်လုံးကြီးနဲ့စူးစိုက်ရှိမှာမဟုတ်ဘူးညံနဲ့အေးဆေးဆေးအထဲကခေါင်းကုန်ခြေထောက်ကုန်နေအယိုးကုန်နေတိတိချာချာလေးမှန်ကြည့်လို့ပေါ်ပြီးခဲ့သူမြင်လို့ကြည်နေရတယ်လို့မှန်ကြည့်တော့ကိုယ့်ရုပ်ကထင်ထင်ရှားရှားမြင်ရတော့ကြည်နေပြီးတကယ်သူအထဲကအယိုးတွေရှိတဲ့နေရာကိုအဲ့လိုညံနဲ့ကြည့်သွားပါဟုတ်ပြီနော်တရားဖြုတ်တဲ့ခါကျတော့တရားဖြုတ်ပြီးဆိုရင်လေကိုဖြည်းဖြည်းလေးရှူမယ်။ဘိုက်ပြအောင်တဖြည်းဖြည်းရှူမယ်။ရှူလိုက်သွင်းလိုက်တဖြည်းဖြည်းရှူလိုက်တဖြည်းဖြည်းရှူထုတ်လိုက်တဖြည်းဖြည်းဒါသွေးလေလဲပတ်အောင်နှိုးတာ။တဖြည်းဖြည်းရှူသွင်းလိုက်တဖြည်းဖြည်းရှူထုတ်လိုက်ရှူသွင်းရှူထုတ်ဘိုက်ပြအောင်ရှူသွင်းလိုက်ဘောက်ပြအောင်ရှူကုန်ရှူထုတ်လိုက်ဘိုက်ပြအောင်တဖြည်းဖြည်းရှူသွင်းလိုက်နဲ့အဲ့လိုနေရင်းနဲ့လက်ကလေးတွေဖြန်လိုက်ဆုံးလိုက်နော်လေ့ကျင့်ရှူတာတော့ဖြည်းဖြည်းရှူရသွားမယ်လေ့ကျင့်ကသွေးလေလဲပတ်သွားအောင်နော်ကြောက်ကလေးကိုလိုက်ဆန်းလိုက်နော်အဲ့လိုလုပ်မယ်ခြေထောက်ကြတော့လူချတာတော့စတော့ကလေးနဲလေးချိုးလိုက်နဲလေးဒူးလေးတွေကိုလိုက်ဆန်းလိုက်သွေးလေးလက်ပနှိုးပေးတာဒီကတော့တဖြည်းဖြည်းချင်းတက်တာသလိုလေဝအောင်တဖြည်းဖြည်းချင်းရှူထုတ်ရင်းနဲ့သွေးလေးလက်ပအောင်နှိုးမယ်နှိုးလို့အခုလို့ပြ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 ဖြစ်သွားပြီဆိုတဲ့အချိန်ကြတော့မှအဲ့ဒါဥမကြီးဘယ်ဘက်ကိုစောင်းပြီးတော့အသားလေးလက်နဲ့ထောက်ထားပြီးတော့တင့်တယ်လို့ပေါ့ဒီကလည်းဝိုင်းကူပြီးမှာပေါ့အဲ့လိုထားပြီးတော့မှအကုန်လုံးနော်ကျမ်းမာရေးလေ့ကျင့်ခန်းလေးလွတ်လွတ်လပ်လပ်လုပ်ပြီးပြီဆိုတော့မျက်လုံးကိုတပြေးပြေးဖွင့်ဟုတ်ပြီနော်ပြီးရင်ဒီဦးလာမယ်မတန်းတင်ဟုတ်ပါဘူးစီကားလေးကောင်းကြားရိုးကြောင်ရိုးခဲရိုးကြောင်ရိုးမြောင်းရိုးချက်ရိုးပြားရိုးအားတော်တော်ကြီးတကမကြီးကအခုသွားလျောင်းတော့လက်တွေ့ကျင့်စဉ်မှာမလုတ်ဖဲနေတော့ခန္ဓာရဲ့ဒုက္ခပေါ်မလာဘူးလားပေါ်လာပါတယ်ဖေကပေါ်တော့အဲ့ခန္ဓာအိမ်ကြီးကိုစိတ်နဲ့သွားမညစ်မချုပ်ဖဲနဲ့မညစ်ချုပ်ဖို့ဦးစဉ်ခိုင်းလိုက်တော့တက္ကမကြီးစိတ်နဲ့ရည်ရည်ကိုတင်းချုပ်မဲ့အလုပ်ကိုစွန့်လိုက်လားဆက်လုပ်နေလားစွန့်လိုက်တယ်ဖေကဟုတ်တယ်စွန့်လိုက်တော့စိတ်ထဲမှာဆင်းရဲသေးလားဆင်းရဲတော့ဆင်းရဲမြတ်စွာဘုရားဟောတဲ့တရားကတန်ဋိဌိကိုချက်ချင်းအကျိုးပေးမယ်တင်ပါဗျာဦးစင်းနဲ့မတွေ့ခင်တော့ခန္ဓာရဲ့ဒုက္ခပေါ်မှာလွတ်အောင်နေနည်းဒီကမကြီးတက်လားမတက်ပါဘူးခင်ဗျာအခုတော့ခန္ဓာရဲ့ဒုက္ခပေါ်မှာလွတ်အောင်ဘယ်လိုနေရမလဲကိုနာပြီးစိတ်နာသေးလားမနာပါဘူးခင်ဗျာဟုတ်ပြီကိုနာပြီးစိတ်ကိုနာပြီးစိတ်မနာပါဘူးခင်ဗျာအဲ့ဒီလိုပဲတဲ့မြတ်စွာဘုရားဟောတာကကိုယ်နာပြီးစိတ်ကိုနာစီတာတဏှာပေါ့လူကျင်နေလွန့်ကျင်နေတွန့်ကျင်နေဆိုတာတဏှာအဲ့ဒီတဏှာကိုခိုင်းတဲ့အတိုင်းလိုက်ရောလွန့်လွန့်မှာကိုမလိုက်ရောတော့ဘယ်နဲ့စိတ်ရှိရှိထားပြီးတော့
စိတ်ရှိရှိထားပြီးသိခံလိုက်တော့တဏှာကစိတ်ကိုကတ်လို့ရသည်လားမရပါဘူးဗျာမရတော့စိတ်မှာစိမ့်မှုတော့သွားတယ်ဒီပြင်ရုပ်စုကမ္မထာနေမြင်သေးလားခန္ဓာကိုယ်ရဲ့အထက်ကအယူတွေပါလေဘုံဘုံဟောတဲ့အချိန်ပဲတပည့်တော်ဟိုဥစားမြင်တယ်ဗျာဟုတ်တယ်လေဟောတဲ့အချိန်ပဲမြင်တယ်ဗျာမြင်တော့အရင်တော့ငါးကိုယ်ကြီးပဲငါးခန္ဓာကြီးပဲငါပဲလို့အယူစုကြီးမြင်တော့ငါးကိုယ်ကြီးငါပဲလို့ဆွဲလို့ရသည်လားမရပါဘူးဗျာအဲ့လိုအယူစုနမိတ်ကိုအောင်ပြုတော့တာပဲသမီးပဲအမေပဲအဖေပဲမိန်းမပဲယောက်ျားပဲဆိုတာရှာလို့ရသည်လားရှာလို့မရပါဘူးခင်ဗျာအဲ့တော့တာတဲ့သမီးတွေအမေတွေဖေတွေတန်ရိုးစင်တွေနှောင်ဖွဲတော့ဆရဘာမိတော့တယ်ပေါ့တင်ပါခင်ဗျာကိုအယူစုမြင်လိုက်တော့မြင်တာကတမထယောက်ျားမိန်းမပုဂ္ဂိုလ်တ attva မရှိကြောင်းတွဲတာစရာမရှိကြောင်းသုံးသက်တာကဝိပဿနာတင်ပါခင်ဗျာวิปัสสนาญาณဆက်လိုက်တော့တက္ကမကြီးကကိလေသာမီးနဲ့ဒိဋ္ဌိဆိုတာကတ်သေးလားမကတ်တော့ပါဘူးကတ်တော့တန်ရုံးစင်တွေ့သေးလားမတွေ့တော့ပါဘူးခင်ဗျာအဲ့တော့ဒီတန်ရုံးစင်တွေတွေ့ပြီးတော့နှောင်ဖွဲ့ပြီးတော့သန္ဓေလေကြတာတင်ပါခင်ဗျာခုတန်ရုံးစင်ပြတ်ကြောင်းကြီးလန်းရပါပြီတင်ပါခင်ဗျာဟုတ်အဲ့တော့ခန္ဓာရဲ့ဒုက္ခပေါ်မှာလဲစိတ်ရှည်ရှည်ထားပြီးတော့စိတ်အရှိဆုံးသိခံနိုင်ဆုံးခွန့်လွန်နိုင်ဆုံးလယောမှုကိုစွန့်လွတ်နိုင်ဆုံးအထိအဆုံးစွန်စွန့်လွတ်လိုက်မယ်ဆိုရင်နိရောဓသစ္စာဆိုချုပ်ရင်းမှုရပြန်ပါဗျာဟုတ်ဆေးထိုးစရာမလိုပါဘူးပြန်ပါဗျာဒုက္ခခတ်သိမ်းကြီးနေဆိုပြန်ပါဗျာကဲဥပကတကမာကြီးရောမှန်ပါဗျာဘုံဘုံပြောတော့ကတော့မြင်ပါတယ်ဗျာဟုတ်တယ်လေမှန်ရင်တော့သုံးနာရီတကမာကြီးလျောင်းတာစင်ရဲသေးလားစိတ်မှာစိတ်မှာမစင်ရဲပါဘူးဟုတ်ပြီခန္ဓာကိုယ်ပဲခန္ဓာကိုယ်ကြီးကတော့ကြိုက်ခဲထုံကျင်နေမယ်မှန်ပါဘုဂုတ်ဆရာတော်ကြီးကလည်းကိုယ်သာနာ၍စိတ်မနာစီနဲ့အဲ့တော့ကိုယ်ကတော့နာမှာပေါ့မှန်ပါနာတဲ့မျိုးကနာမှာမှန်ပါဒါပေမဲ့စိတ်မှာနာသေးလားနာပါဘူးခင်ဗျအဲ့တော့စိတ်မှာမနာတော့အရင်တော့ကိုယ်လည်းနာတယ်စိတ်လည်းနာတယ်အခုတော့စိတ်နာတော့မခံနိုင်တဲ့ဒေါသတွေရုန်းကန်ခြင်းနဲ့လောဘအဘိဇ္ဇာတွေအကုသိုလ်စိတ်တွေအရင်တော့ဖြစ်တယ်အခုဖြစ်သေးလားဖြစ်ပါဘူးခင်ဗျအရင်တော့မခံခြင်းနဲ့ဒေါသတွေဝိညာဉ်တက်လာရင်ဖြစ်တယ်ခန္ဓာအောင်ယုံကံမဲ့ဆိုတဲ့လောဘအဘိဇ္ဇာတွေအရင်တော့စိတ်တွေဖြစ်တယ်အခုဖြစ်သေးလားမဖြစ်ပါဘူးခင်ဗျဖြစ်စရာမရှိတော့ပြက်စရာရှိသေးလားမရှိပါဘူးဖြစ်ပြက်ဆုံးမသွားဘူးလားမှန်ပါခင်ဗျဖြစ်ပြက်ဆုံးတော့စိတ်ထဲမှာဆင်းရဲသေးလားမဆင်းရဲပါဘူးအော်ချုပ်ဆုံးနေပါမှန်ပါဟုတ်အဲ့ဒါကဦးဇင်းတို့ဖရာရဲ့ဤပေးလမ်းညွှန်တာမှန်ပါဦးဇင်းကတဆင့်ကိုယ်စားလေပေါ့ရသော်ဘုရားဟောတဲ့တိုင်းဥစဉ်ကျင်တယ်ကျင်တော့ကိုတို့လည်းတွေ့တော့ပြန်ပြီးတော့မျှဝေတာဥစဉ်นี่တော့မဟုတ်ဘူးအဲ့တော့မြတ်စွာဘုရားတန်ဋိဋ္ဌိကိုချက်ချင်းအကျိုးပဲဒိဋ္ဌဓမ္မကိုတို့ဖြစ်မယ်အဲ့တော့ကိုနာပြီးစိတ်မနာအောင်စိတ်နာတော့ဆင်းရဲတာပေါ့အခုအကယ်၍ဒီယုတ်ကြီးတစ်နေ့တတ်တဲ့ခါမှာဒီတတ်တဲ့ခန္ဓာအိမ်ကြီးကိုစွန့်လွှတ်ပြီးတော့တန်နေတဲ့ခန္ဓာကိုယူငါ့ကိုယ်လို့သွားမစွဲတော့ပဲနဲ့ပြုပြင်လို့တဲ့စိတ်တွေကိုအာမပိတော့ပဲနဲ့အဆုံးဆုံးဆုံးလိုက်လို့ရှိရင်စင်ရလာချမ်းသာလာချမ်းသာတော့ချမ်းသာတယ်ဟောချမ်းသာတာတွေ့ပါပြီမှန်မှန်ဟုတ်ပြီနော်ဒါကိုယ်တွေ့ပဲမှန်မှန်ပြအယုဇုကမ္မထောင်းအောင်မြင်လားမြင်ပါတယ်ပြီအဲ့တော့အယုဇုတွေမြင်တော့ဘူတွေအသေးတွေအကျော်တွေရောမမြင်ဘူးလားမြင်ပါတယ်ဗျမြင်တယ်မှန်မှန်ဟောအဲ့ဒီဘူတွေအသေးတွေအကျော်တွေဟာယောက်ျားမိန်းမလို့ခွဲကြလို့ရတယ်မရပါဘူးဥရေအသေးတွေမြင်တော့ချစ်စရာပဲတန်ရုံးစင်တွေ့စရာပဲလို့နှလုံးသွင်းလို့ရမရပါဘူးမရဘူးဒီဥရေအသေးတွေအကျိုးတွေမြင်တော့မုန်းစရာကြီးပဲလို့ဒေါသဖြစ်လို့ရသေးလားမရပါဘူးအဲ့တော့ตายရတဲ့စိတ်ကာမဂုဏ်စိတ်ဒေါသစိတ်နော်တန်ရုံးစင်မွေးတဲ့စိတ်ပုဂ္ဂိုလ်တ attva လို့တွေ့တဲ့စိတ်အဲ့ဒီအကုသိုလ်စိတ်တွေဖြစ်သေးလားမဖြစ်တော့ချစ်စရာမရှိရင်ပြက်စရာဖြစ်ပြက်ဆုံးမသွားဘူးလားဆုံးတော့ပါဒီလောဘဒေါသစိတ်တွေဖြစ်ပြဆုံးတော့စိတ်ထဲမှာစိရင်လားချမ်းသာလားချမ်းသာပါချမ်းသာတယ်အဲ့ဒါကယုတ်ကမထန်းကိုအောင်ပြုပြီးတော့စိရင်မိချုပ်ပြီးပြစ္ဆုတ်ပံချမ်းသာတယ်အောက်ကဓာလိဘဖောက်ပြန်တဲ့ဒုက္ခဝေဒနာကိုလည်းစိတ်ကိုရှုပြီးတော့တဏှာလောဘဒေါသကိုရှုပြီးတော့အာမပိပဲနဲ့ဆွန့်လွတ်တော့စိတ်မှာချမ်းသာတယ်ယုတ်ပဲအောင်ပြုစိတ်ပဲအောင်ပြုမီးတောက်သေးလားမတောက်ပါမတောက်တော့ဘူးသဘောပေါ်ပြီနော်မှန်ပါပြီအေးအဲ့ဒါပရိစ္ဆေသဘောပါတတိယအဝိက္ခမနာရပ်သွားတယ်အဲ့တော့ဒကမကြီးတို့အနေနဲ့က
အသက်တည်းလည်းကြီးပြီဓမ္မကြီးဆိုတဲ့ယောဂရပြီနော်မိမိတို့ရဲ့ဒီဘဝကိုရရှိတဲ့ခန္ဓာရရှိတဲ့အချိန်တည်တတ်တဲ့အယူအဆရင်းနှီးချိန်တိအာယုံကာမဂုဏ်၅ပါးနဲ့ပဲနေကြတာတမပါဗျာဒါကြောင့်တို့လေးသမီးကြောင့်တို့လေးဇီဝရေးကြောင့်ပြောဟိုကြောင့်ပြောဒီကြောင့်ပြောပြောကြတာအဲ့ဒါကြီးအနှစ်သာရလည်းမရှိဘူးပူလောင်စီတယ်တမပါဗျာအဲ့တော့ငါတို့တို့တွေဒီဆုံးမမှာပေါ့တည်တတ်တဲ့ယူအဆနဲ့ရင်းနှီးချိန်တိမြတ်စွာဘုရားအဆုံးအမကိုမနာယူနိုင်ခဲ့ပဲနဲ့ကာမဂုဏ်တရားတွေကိုရဖို့ရှာခဲ့တာအချိန်ကနှစ်ပေါင်းများစွာကြာခဲ့ပြီနော်မှန်ပါဗျာအဲ့တော့ကြံတဲ့အချိန်လေးမှာအခုဒကမကြီးတို့ကိုဦးစင်းကနီးနာနေပြီးပြေးလိုက်ပြီအိမ်ရောက်သွားရင်လည်းဒီဟာကိုပဲအယိုးစုတွေအောင်ပြုပါအဲ့ဒီအယိုးစုကိုညံနဲ့အောင်ပြုပြီးတော့ဒါထုံးခဲကြီးပဲကြောက်ခဲကြီးကြောက်တုံးကြီးလူမဟုတ်ဘူးနော်ကို့အလိုတို့ဒီနိုင်ယူဖွေဖွေကိုဘကြီးကကိုလုံးထားလားသူ့ဘာသူဖြစ်တာလားသူ့ဘာဖြစ်တာဩသူ့ဘာသူဖြစ်တဲ့ခန္ဓာသူ့ဘာသူပြက်လိမ့်မယ်သူ့လို့သူ့လို့ပါသေးကိုနဲ့မဆက်ဆံတော့ဘူးဒီအယိုးကြီးကြောက်ခဲကြီးထုံးခဲကြီးကချစ်စရာလည်းမရှိကြောင်းမုန်းစရာလည်းမရှိကြောင်းတန်ဟောစဉ်တွေ့စရာလည်းမရှိကြောင်းကိုအောင်ပြုပြီးတော့ကြံတဲ့အချိန်မှာမက်ဆိတ်နဲ့နေရမယ်မှန်တယ်ပါဗျာမက်ဆိတ်နဲ့နေလို့ရှိရင်ဖရားရဲ့ပေးတဲ့အမွေရပြီတင်ပါဗျာအဲ့လိုမက်ဆိတ်နဲ့နေပြီးတော့လက္ခဏာကြီးသုံးပါးနဲ့ပွားပြီးနေတယ်ဆိုတာမြတ်စွာဘုရားနောက်လိုက်တာတင်ပါဗျာနိဗ္ဗာန်သွားမယ်လမ်းကြောင်းပေါ်ရောက်တာတင်ပါဗျာအဲ့တော့ဒကမကြီးတို့ကရှေ့သွားရမယ်ခရီးကိုနောက်လက်မကြည့်လေ။ဟုတ်ပြီနော်။အားလုံးဒီမှာထိုင်နေတဲ့ပုံကိုယ်တွေဟာသေမဲ့ပုံကိုယ်ကြီးပဲ။တင်ပါဗျာ။သေးတာမဆန်းဘူး။အသေးတက်ဖို့ဆန်းတယ်။တင်ပါဗျာ။ဟုတ်ဒကမကြီးတို့အသေးတက်တဲ့နည်းသင်ပေးလိုက်ပြီ။တင်ပါဗျာ။အတိတ်ဆိုတဲ့ဒါတွေသမီးတွေငငယ်တုန်းကအကြောင်းတွေဟိုအကြောင်းတွေအကြောင်းတွေလိုက်တွေးပြီးတော့နော်အမေမရအဖမရတွေအချိန်ဖြုံးပြီးတော့နေမဲ့စာကိုရှေ့သွားရမယ်ဘဝအတွက်မြတ်တဲ့မြင့်နဲ့ချမ်းသာတဲ့ဘဝကိုရောက်ဖို့အတွက်လက်ရှိရရှိတဲ့အချိန်လေးမှာနော်ခုနဒီခန္ဓာတွေကဓာတ်လေးပါးတွေဖောက်ပြန်နေတာတွေကိုအနိစ္စဒုက္ခအနတ္တရှုနော်အယုဇုကမ္မထာနေအောင်ပြုချစ်စရာမုန်းစရာမရှိကြောင်းပုဂ္ဂိုလ်တ attva မရှိကြောင်းသုံးသပ်တင်ပါဗျာအဲ့ဒီလိုဟာတစ်ချက်ကဓမ္မပဲနော်အဲ့ဒီမစိတ်တွေနဲ့ဒကမကြီးတို့နေဖို့ဦးစင်းကတိုက်တွန်းတယ်တင်ပါဗျာအဆုံးဆုံးဘောကတော့အားလုံးသေးကြရမယ်သေးကြတဲ့အခါကျရင်ဒီယုတ်ကြီးတတ်မယ်တတ်တဲ့အခါမှာအဲ့ဒီမှာလက်ရှုမခံနဲ့တဏှာကိုနေရာမပေးနဲ့တင်ပါဗျာဟုတ်တဏှာအလုပ်တိုင်းကြွမယ်နှိမ့်မယ်လုံမယ်အတင်းညှိမယ်ချုပ်မယ်ဆိုတာဘုရားရာဂလို့ခေါ်ရာဂဆိုတာကြိုက်ခဲဆွဲမွေရဖားကိုအစာပဲမြင်တော့ပြေးမကြိုက်ဘူးလားကြိုက်ပါတယ်မလွတ်တော့ဟုတ်အဲ့တော့ရာဂလို့ခေါ်ဒီခန္ဓာအင်ကြီးကိုလည်းငါ့ကိုဆိုပြီးတော့ကြိုက်ခဲဆွဲထားတာစိတ်နဲ့နှလုံးအရာနဲ့ညှိပြီးယုတ်ကြီးကိုအကျော်တွေတင်းအောင်ဆုပ်တာအဲ့ဒါကိုဒကမကြီးတို့သီခံမှာတိုး၍သီခံမှာထတ်တိုးပါထပ်ပြီးတော့သီခံမှာသီခံစရာမရှိအောင်စိတ်ရှိရှိထားပြီးတော့ဟာရီယုတ်ကြီးနဲ့စိတ်နဲ့အဆက်ဆက်မလုပ်ဘဲနဲ့ဆက်ဆက်လုပ်တဲ့စိတ်ကိုဂွင်းလုံးကျို့လွှတ်ချအဲ့ဒီကြိုင်စိတ်နဲ့ယုတ်နဲ့တခြားသည်ကွယ်ဝရင်ဆင်းရဲဦးမလားဆင်းရဲတော့အဲ့လမ်းသိသွားပြီဟုတ်ပြီနော်ကဲသာဓုခေါ်ကြသာဓုသာဓုသာဓုလာကဲတက္ကမကြီးတို့ဒီလူဝဲပစ္စည်းတွေဟာဟောသံဃိကမဲနိုင်ပြီးတော့မဲပေါက်တဲ့သံဃာကိုလူမဲနော်အဲ့ဒါကဟိုဒီမိုင်းတို့ဒီမှာဓမ္မယုံအဆောင်ဓမ္မယုံအဆောင်နီးမဲပေါက်တဲ့တန်ကဓမ္မယုံတို့ကလည်းဘုမဦးစင်းတို့စွန်းစားရင်းနဲ့မဲဖောက်လိုက်မဲဖောက်တော့မဲပေါက်တဲ့တန်ကကိုတောင်းရှင်စွန်းစားကြောင်းမဖြစ်ဖြစ်တော့ကြည့်လေနော်ကဲထားလို့ရင်ထားမင်းတို့ကမဲလေးလေးတွေတန်ခါဆုံးတော့တရားထိုင်တဲ့တန်ခါတွေမဲလေးလေးတွေမဲလေးပြီးတော့တရားထိုင်တဲ့တန်ခါတွေတန်ကြီးကမင်းနဲ့ဘုဘကိုစွတောင်းဟုတ်ကဲ့ညာ